ကလန်ကျန်းခန်းကြီးတက်မတရားသောသူတို့၏တိုက်တွန်းခြင်းတို့မလိုက်လူစိုးတို့၏လမ်းတွင်မရက်မနေမထီမဲ့မြင်ပြူသောသူတို့၏စည်းဝေး၌မထိုင်ဒါရဖျားဤတရားတော်၌မွေ့လျော်၍တရားတော်ကိုနေညာမပြတ်ဆင်ခြင်အောင်မေ့သောသူသည်မင်္ဂလာရှိ၏အကြောင်းမူကားထိုသူသည်မျက်နှာမှစိုက်လျက်မိမိချိန်တန်မှအတီးကိုတီး၍အရွယ်မညှိုးနှွမ်းတတ်သောအပင်နှင့်တူ၏ပြုလေသမျှတို့၌အောင်းလိမ့်သည်တည်း မတရားသောသူတို့မူကားထိုကဲ့သို့မဟုတ်လေတရွေလွင့်သောဖွယ်နှင့်တူကြ၏ထိုကြောင့်တရားဆုံးဖြတ်တော်မူရာကာလ၌မတရားသောသူတို့သည်မတီမနေရကြဖြောင့်မတ်သောသူတို့၏အပေါင်းအသင်းထဲသို့လူစိုးတို့သည်မဝင်ရကြအကြောင်းမူကားဖြောင့်မတ်သောသူတို့၏လမ်းကိုထာဝရဖျားတည်ကျွမ်းတော်မူ၏မတရားသောသူတို့၏လမ်းသည်ဆုံးရှုံးခြင်းသို့ရောက်ရလိမ့်သည်တည်း ခန်းကြီးနှစ်လူမျိုးတို့သည်ဘဲကြောင့်ယုံရင်ခန့်ပြုကြသည်နီလူစုတို့သည်ဘဲကြောင့်ချီနီကြံစီကြသည်နီလောကီရှင်ပြန်တို့သည်ထားကြ၍မူးမတ်အရာရှိတို့လည်းထာဝရဖျားနှင့်ခရစ်တော်ကိုယံပက်ပြုလျက်သူတို့ချီနောင်ခြင်းကိုဖြေကြကုန်အံ့ချီနောင်သောကျိုးတို့ကိုပယ်ကြကုန်အံ့ဟုသင်ဖွဲ့ကြ၏ကောင်းကင်ဘုံ၌ထိုင်တော်မူသောသူသည်ဖြုံးယင်၍ထာဝရဖျားသည်သူတို့ကိုကဲ့ရဲ့တော်မူ၏ထိုအခါအမျက်
ငါ၏ရှင်ဘီင်ကိုတန့်ရှင်းသောဇီးအောင်တောင်းပေါ်မှာငါကိုယ်တိုင်ဘိတ်သိပ်ပေးပြီဟုမိန့်တော်မူပြီးယာရိတော်ချက်ကိုငါပြန်ကြားပေးအံ့ထာဝရဘုရားကသင်သည်ငါသားဖြစ်၏ယနေ့ပင်သင်ကိုငါဖြစ်ပွားစေပြီငါကိုတောင်းလော့လူမျိုးမျိုးတို့ကိုသင်၏အမွေဥစ္စာဖို့ငါပေးမည်ရေကြီးစွန်းတိုင်အောင်ပိုင်ထိုက်သောအခွင့်ကိုလည်းငါပေးမည်သင်သည်သူတို့ကိုတန်လှန်တန်နှင့်အုပ်စိုး၍မြေအိုးကိုခွဲဖြတ်သကဲ့သို့ခွဲဖြတ်လိမ့်မည်ဟုငါအာမိန့်တော်မူ၏တို့ဖြစ်၍ရှင်ပြန်တို့ပညာတတိရှိကြလော့လောကီမင်းတို့ဇုံးမခြင်းကိုခံကြလော့ကြောင်ယွန်သောစိတ်နှင့်ထာဝရဘုရား၏အမှုတော်ကိုထမ်းရွက်၍တုံ့လှုပ်ခြင်းနှင့်ဝမ်းမြောက်ကြလော့ဒါတော်ကိုနမ်းကြလော့သို့မဟုတ်လျင်အမျက်တော်ထွက်၍တင်တို့သည်လမ်း၌ပျက်စီးခြင်းသို့ရောက်ကြလိမ့်မည်အမျက်တော်သည်ချက်ချင်းထွက်လိမ့်မည်ဒါတော်ကိုကိုးစားသောသူအပေါင်းတို့သည်မင်္ဂလာရှိကြ၏ခန်းကြီး3အိုထာဝရဘုရားအကျွန်ုပ်၏ရန်သူတို့သည်အလွန်တိုးပွား၍အကျွန်ုပ်တစ်ဖက်၌ထသောသူတို့သည်များကြပါ၏သူသည်ဘုရားသခင်ကိုအမိပြု၍ချမ်းသာမရဟုအကျွန်ုပ်ကိုရည်ဆောင်၍ပြောသောသူအများရှိကြပါ၏သို့တော်လည်းအိုထာဝရဘုရားကိုတော်သည်အကျွန်ုပ်၏အကွယ်ကာဖြစ်တော်မူ၏အကျွန်ုပ်၏ဘုံလည်းဖြစ်တော်မူ၏အကျွန်ုပ်၏ဦးခေါင်းကိုချီကျွသောသူလည်းဖြစ်တော်မူ၏ငါသည်ထာဝရဘုရားထံသို့အသံကိုလွှင့်၍အော်ဟစ်သောအခါတန့်ရှင်းသောတောင်းတော်ပေါ်မှနားထောင်တော်မူ၏ထာဝရဘုရားသည်ငါကိုမဆာတော်မူသောကြောင့်ငါသည်အိပ်၍ပျော်ခြင်းအခွင့်နှင့်နိုးခြင်းအခွင့်ရှိ၏ငါကိုရံပက်ပြု၍ဝန်းရံသောသူအထောင်တောင်းကိုငါမကြောက်ဘဲနေမည်။အိုထာဝရဘုရားထားတော်မူပါအကျွန်ုပ်၏ဘုရားသခင်အကျွန်ုပ်ကိုကယ်မတော်မူပါကိုတော်သည်အကျွန်ုပ်၏ရန်သူတို့၏ပါရုပ်ကိုရ၍မတရားသောသူတို့၏သွားကိုချိုးတော်မူ၏သာရဖျား၏ကျေးဇူးတော်ကြောင့်ချမ်းသာရပါ၏ဘေးတော်မူသောကောင်းကြီးမင်္ဂလာသည်ကိုရော၏လူစုအပေါ်သို့တည့်ရောက်ပါစေသောအခန်းကြီး၄အကျွန်ုပ်ကိုဖြောင့်မတ်စေတော်မူသောဖျားကျွန်ုပ်ခေါ်သောအခါနားထောင်တော်မူပါအကျွန်ုပ်သည်ဆင်းရဲစဉ်တွင်ကိုရော်သည်ချမ်းသာပေးတော်မူပါပြီယခုလည်းတနာ၍အကျွန်ုပ်၏ပထနာစကားကိုနားထောင်တော်မူပါအချင်းလူသားတို့အဘယ်မျှကာလပတ်လုံးငါ၏ဘုန်းကိုရှုတ်ချကြမည်နည်းဘယ်မျှကာလပတ်လုံးအနတ္တကိုနှစ်သက်၍မုဒါကိုလိုက်ရှာကြမည်နည်းသာရဖျားသည်မိမိတန့်ရှင်းသူကိုရွေးထားတော်မူသည်ကိုသိမှတ်ကြလော့ငါခေါ်၍လျှောက်သောအခါထာဝရဘုရားသည်နားထောင်တော်မူလိမ့်မည်။ကြောင်ယွန်းတုံ့လှုပ်၍ဒုစရိုက်အပြစ်ကိုရှောင်ကြလော့။အိယာပေါ်မှာကိုယ်စိတ်နှလုံးနှင့်ဆွေးနွေးစဉ်းစား၍တိတ်ဆိတ်ခြင်းရှိကြလော့။တရားသဖြင့်ရစ်ပူဇော်၍ထာဝရဘုရားကိုကိုးစားကြလော့။က
ကောင်းမွန်သောအရာကိုငါတို့အားအဘယ်သူပြမည်နည်းဟုမေးတတ်သောသူအများရှိပါသည်ဖြစ်၍ဟောထာဝရဘုရားမျက်နာတော်အလင်းကိုအကျွန်ုပ်တို့အပေါ်မှာပေါ်ထွန်းစေတော်မူပါသူတို့၌စံစပါးစပြည့်ရေပေါ်များ၍သူတို့ဝမ်းမြောက်ခြင်းရှိသည်ထက်အကျွန်ုပ်ကိုတာ၍ဝမ်းမြောက်စေတော်မူ၏ညီဝတ်စွာအဲ့၍ပြောပါမည်အကြောင်းမူကားအကျွန်ုပ်သည်လုံခြုံစွာနေရသောအခွင့်ကိုကိုရောရှင်ထာဝရဘုရားသာလျှင်အခွင့်ပေးတော်မူ၏ အခန်းကြီးငါအိုထာရဖျားအကျွန်ုပ်စကားကိုနားထောင်တော်မူ၍အကျွန်ုပ်မြည်တမ်းခြင်းကိုဆင်ကျင်တော်မူပါအကျွန်ုပ်၏ရှင်ဘုရင်အကျွန်ုပ်၏ဖျားအကျွန်ုပ်သည်ကိုယ်တော်ကိုဆုတောင်းသည့်ဖြစ်၍အကျွန်ုပ်အော်ဟစ်သောအတန်ကိုနားထောင်တော်မူပါအိုထာရဖျားနနေ့အခါအကျွန်ုပ်စကားတန်ကိုကြားတော်မူရပါ၏နနေ့အခါကိုယ်တော်ကိုမျက်မှောက်ပြု၍မျှော်လင့်ပါမည်ကိုယ်တော်သည်မတရားသောအမှုကိုနှစ်သက်သောဖျားမဟုတ် သောသောသူကိုလက်ခံတော်မူမူမိုက်သောသူသည်ထံတော်သို့မဝင်ရမတရားသဖြင့်ပြုသောသူအပေါင်းတို့ကိုမုန်းတော်မူ၏မူသာစကားပြောသောသူတို့ကိုဖျက်ဆီးတော်မူ၏လူသက်ကိုတတ်တတ်သောသူနှင့်လှည့်စားတတ်သောသူတို့ကိုထာဝရဘုရားဆက်ဆုပ်ယုံရှာတော်မူ၏အကျွန်ုပ်မူကားမြားစွာသောကျေးဇူးတော်ကိုခံစားရသဖြင့်အိမ်တော်တို့ရောက်၍ကိုရောကိုကြောက်ရွံ့သောစိတ်နှင့်တန့်ရှင်းသောဗိမ္မာန်တော်တွင်ကိုးကွယ်ပါလိမ့်မည်အိုထာဝရဘုရားအ
ကိုရောကိုပုံကံတော်သူဖြစ်၍ပြမှားတော်ပြမြားကြောင့်သူတို့ကိုနှင်ထုတ်တော်မူပါကိုရောကိုကိုးစားတော်သူတို့မူကားဝမ်းမြောက်ကြပါစေသောတောင်းလျှောက်တော်မူခြင်းကိုခံရ၍ဝမ်းမြောက်သည်နှင့် ကြွေးကြော်ကြပါစေသောနာမတော်ကိုချစ်တော်သူတို့သည်ကိုရောကြောင့်ဝမ်းသာရှင်လန်းခြင်းရှိကြပါစေသောအိုသာရဖျားကိုရောသည်ဖြောင့်မတ်တော်သူကိုကောင်းချီးပေး၍ကျေးဇူးတော်အားဖြင့်ကွယ်ကာစောင့်မတော်မူလိမ့်သည်။ ခန်းကြီး6အိုသာရဖျားအမျက်တော်ထွက်၍အကျွန်ုပ်ကိုအပြစ်တင်တော်မူပါနှင့်ပြင်းစွာအမျက်ထွက်၍ဆုံးမတော်မူပါနှင့်အိုသာရဖျားအကျွန်ုပ်သည်ခွန်အားနည်းလာပါ၏ကယ်မသနာတော်မူပါအိုသာရဖျားအကျွန်ုပ်အယိုးတို့သည်တုန်လှုပ်ကြပါ၏ကျမ်းမာပဂရိရှိစေတော်မူပါ အကျွန်ုပ်စိတ်ဝိညာဉ်သည်အလွန်တုန်လှုပ်ပါ၏။အိုသာရဖျားကိုရောသည်ဘယ်မျှကာလဘက်လုံးနေတော်မူမည်နည်း။အိုသာရဖျားတဖန်ကြွလာ၍အကျွန်ုပ်စိတ်ဝိညာဉ်ကိုကယ်ယူတော်မူပါ။ဂယုဏတော်နှင့်အညီအကျွန်ုပ်ကိုကယ်တင်တော်မူပါ။အကြောင်းမူကားသေလျှက်နေစဉ်တွင်ကိုရောကိုအောင်းမေ့ခြင်းမရှိပါ။မရဏနိုင်ငံတွင်ကျေးဇူးတော်ကိုအဘယ်သူချီးမွမ်းပါမည်နည်း။ကျွန်ုပ်သည်ညီးတွား၍ပင်ပန်းလှပါ၏။အ
ပြမှုလျက်ရှိပါ၏မတရားသဖြင့်ပြုသောသူအပေါင်းတို့ငါထံမှဖယ်သွားကြငါငိုကြွေးတံကိုထာဝရဘုရားကြားတော်မူ၏ငါတောင်းပန်ခြင်းကိုထာဝရဘုရားကြားတော်မူ၏ငါပြုသောပတ္ထနာစကားကိုထာဝရဘုရားနာယူတော်မူ၏ငါရံသူအပေါင်းတို့သည်ရှက်ကြောက်၍ဆုံးရှုံးခြင်းရှိကြလိမ့်မည်ချက်ချင်းပြန်သွား၍ရှက်ကြောက်ခြင်းသို့ရောက်ကြလိမ့်မည် ခန်းကြီး9အကျွန်ုပ်၏ဘုရားသခင်ထာဝရဘုရားကိုရောကိုအကျွန်ုပ်ခိုးလုံပါ၏အကျွန်ုပ်ကိုညှင်းဆဲသောသူအပေါင်းတို့၏လက်မှအကျွန်ုပ်ကိုနှုတ်ယူ၍ကယ်တင်တော်မူပါသို့မဟုတ်နှုတ်ယူသောသူမရှိစဉ်ယံသူသည်ခြင်သေးကဲ့သို့အကျွန်ုပ်၏စိတ်ဝိညာဉ်ကိုလူယူကိုင်းဖြတ်ပါလိမ့်မည်အကျွန်ုပ်၏ဘုရားသခင်ထာဝရဘုရားအကျွန်ုပ်သည်ထိုသို့ပြုတော်၎င်း
ကျွန်ုပ်နှင့်တင့်တယ်တော်သူကိုကျွန်ုပ်ပြစ်မှားရွေ့အကြောင်းမရှိပဲလျက်ရံပြုတော်သူကိုကျွန်ုပ်ညှင်းဆဲတော်၎င်းထိုးထိုးသောအပြစ်တစ်စုံတစ်ခုရှိလျင်ရံသူသည်ကျွန်ုပ်၏စိတ်ဝိညာဉ်ကိုလာ၍မိပါစေကျွန်ုပ်အတက်ကိုမြေပေါ်မှနင်း၍ကျွန်ုပ်အသီးကိုမြေမှုတ်၌နှိမ်ချပါစေဟိုထာဝရဖျားအမျက်တော်ထွက်၍ထားတော်မူပါကျွန်ုပ်၏ရံသူတို့ပြင်းထန်ခြင်းကိုစီးတား၍အားထုတ်တော်မူပါကျွ
ဖျားသည်လူမျိုးတို့ကိုတရားစီရင်တော်မူ၏။အိုထာဝရဖျား၊ကျွန်ုပ်ဖြောင့်မတ်ခြင်းကို၎င်း၊စုံလင်ခြင်းကို၎င်းထောက်၍ကျွန်ုပ်အမှုကိုစီရင်ဆုံးဖြတ်တော်မူပါ။မတရားသောသူတို့၏အတ္တမအမှုကိုဆုံးရှုံးစေ၍တရားသောသူတို့ကိုမြဲမြံစေတော်မူပါ။တရားသဖြင့်ပြုတော်မူသောဖျား၊ကိုရောသည်နှလုံးနှင့်ကြောက်ကပ်ကိုစစ်တော်မူတတ်ပါ၏။သဘောဖြောင့်သောသူတို့ကိုကယ်တင်တတ်သောဖျားသခင်သည်ငါ၏အကွယ်ကဖြစ
ထိုသူသည်မပြောင်းလဲလျှင်ဓာတော်ကိုတွေးတော်မူ၏လေးတော်ကိုတင်၍ရွယ်တော်မူ၏သေစေသောလက်နက်ကိုလည်းသူ့ဖို့ပြင်ဆင်၍မြားတော်တို့ကိုလောင်စေတော်မူ၏ထိုသူသည်ဒုစရိုက်ကိုဖွာတော်ဝေနာကိုခံရ၏မကောင်းသောအကြံစီကိုပရိသတ်တွေယူ၍ပျက်စီးခြင်းကိုဖွာမြင်တတ်၏တွင်ကိုလည်းနတ်စွာဒုသဖြင့်မိမိတူးသောတွင်ထဲသို့မိမိကြတတ်၏မိမိမကောင်းသောအကြံစီသည်မိမိကောင်းပေါ်မှပြန်ရောက်၍မိမိကြံတန်းသောအမှုသ
ဖျားသောအမှုတော်ကိုချီးမွမ်း၍အမြင့်ဆုံးသောသာရဖျားဤနာမတော်ကိုထောမနာသခြင်းဆိုပါမည်။ ခန်းကြီးရှိအိုအကျွန်ုပ်တို့၏ဖျားရှင်ထာဝရဖျားနာမတော်သည်မြေကြီးတစ်ပြင်လုံး၌အလွန်ကြီးမြတ်တော်မူ၏ဘုံအာနုဘော်တော်သည်မိုးကောင်းငင်ပေါ်မှတီလျက်ရှိပါ၏ကိုရောဤရန်သူတို့ကိုရည်ဆောင်၍ရန်သူကို၎င်းအညှိုးထားသောသူကို၎င်းတိတ်ဆိတ်စွာနေစေခြင်းကနှိုးစို့သူငယ်တို့၏နှုတ်ထဲမှစွမ်းသက်တိကိုစီရင်တော်မူ၏လက်ညှိုးတော်အလုပ်တည်းဟုသောကိုရောဤမိုးကောင်းငင်ကို၎င်း ပြင်ဆင်တော်မူသောလနှင့်ကျယ်များကို၎င်းအကျွန်ုပ်ဆင်ခြင်သောလူသည်ဘယ်သို့သောသူဖြစ်၍ကိုရောသည်အောက်မေ့တော်မူရသနည်းလူသားသည်ဘယ်သို့သောသူဖြစ်၍အကြည့်ရှုကြွလာတော်မူရသနည်းသူကိုကောင်းကင်တမန်တို့အောက်၌အနှဲငယ်နှိမ်တော်မူပြီးသူ၏ကောင်းကိုဘုံအသေးနှင့်ပတ်ရတော်မူပြီးဖန်ဆင်းတော်မူသောအရာများကိုအုပ်စိုးစေ၍ဒိုးနွားအစရှိသောမြေတိရိစ္ဆာန်မိုးကောင်းငင်ငှက်ပင်လယ်ငါးနှင့်ပင်လယ်လမ်း၌သွားတ
ကိုရောအကျွန်ုပ်တို့၏ဖျားရှင်ထာဝရဖျားကိုရောဤနာမသည်မြေတစ်ပြင်လုံး၌အလွန်ကြီးမြတ်တော်မူသည်။ ကံကြီးကိုအိုထာဝရဖျားအကျွန်ုပ်သည်စိတ်နှလုံးအကျွမ်းမဲ့ကိုရောကိုချီးမွမ်းပါမည်အံပွေတော်အမှုတော်ရှိသမျှတို့ကိုပြညွန့်ပါမည်ကိုရောကိုအမိပြု၍ဝမ်းသာရှင်လန်းပါမည်နာမရောကိုထောမနာတခြင်းဆိုပါမည်အမြင့်ဆုံးသောဖျားအကြောင်းမူကားအကျွန်ုပ်၏ရန်သူတို့သည်ပြန်ဆုပ်၍လဲကြပါ၏ရှေ့တော်၌ပျက်စီးကြပါ၏ကိုရောသည်အကျွန်ုပ်ဘက်မှတရားဆုံးဖြတ်တော်မူပြီးပလင်တော်ပေါ်မှထိုင်၍ဖြောင့်မတ်စွာ
Duro nama go kala sen set che piao do mubi. Yanduro di gong sen piesi jendo yao ja babi. Yoro go pio piado muwe duro mamia mishi piao babi. Tara piamuga kala sen set di do mui. Diablen no go pien sen yue. Mijidaro go diada pien sien no mui. Lumuro a piamaswa do si in jingo piu do mui. Tara piadi nyenze jingo kaya do duro i kolonya. Be and ye yaudi kala kolonya piado mui.နာမရောကိုတည်တော်သူတို့သည်ကိုရောကိုယုံကြည်ကြပါလိမ့်မည်အကြောင်းမူကားအိုသာရဖျားကိုရောကိုရှာတော်သူတို့ကိုစွန့်ပစ်တော်မမူတတ်ပါဇီယုံမြို့မှာကျင်းဝတ်တော်မူသောသာရဖျားကိုထောမနာသခြင်းဆိုကြလောအမှုတော်များကိုလူမျိုးတို့အားဟောပြောကြလောလူအသက်ကိုတတ်ခြင်းမှုကိုစစ်တော်မူ၍အသေးခံရတော်သူတို့ကိုအောင်းမေတော်မူ၏နှိမ်ချလျက်ရှိတော်သူတို့၏အဟေ့ခြင်းအတန်ကိုမေ့လျော့တော်မူတတ်ပါအိုသာရဖျား အကျွန်ုပ်ကိုကဲမတနာတော်မူပါအကျွန်ုပ်ကိုမုန်းတော်သူတို့၏ညင်စေခြင်းမှုကိုကြည်ရှု၍တေမင်းလက်မှအကျွန်ုပ်ကိုကဲနှုတ်တော်မူပါ
ဖြစ်ဖြစ်ကုံကျေးဇူးတော်အပေါင်းကိုဇီယုံမြို့တကားဝမှာအကျွန်ုပ်ပြညွန်ပါမည်ကေတင်တော်မူခြင်းကျေးဇူးကိုအမိပြု၍ဝမ်းမြောက်ပါမည်တပါမျိုးသားတို့သည်ကိုတူးသောတွင်ထဲသို့ကိုကြားကြ၏ကိုဖွဲ့ထားသောကြော့ဝင်းထဲမှာကိုချီတို့သည်ကြော့မိကြ၏ထာဝရဘုရားသည်တရားဆုံးဖြတ်တော်မူခြင်းအပြင်တင်ရှားတော်မူ၏မတရားသောသူတို့နှင့်ဘုရားသခင်ကိုမေ့လျော်သောအမျိုးသားအပေါင်းတို့သည်မရဏနိုင်ငံသို့ နှင်ချင်းကိုခံရကြလိမ့်မည်။ငမတော်သူတို့ကိုအစဉ်မေ့လျော်တော်မမူ။စင်ရဲတော်သူတို့သည်မျော်လင့်၍မရဘဲအစဉ်မနေရကြ။အိုထာဝရဖျား၊ထတော်မူပါ။လူမနိုင်ပါစေနှင့်တပါမျိုးသားတို့သည်ရှေ့တော်၌စစ်ကြောစီရင်ခြင်းကိုခံရကြပါစေတော်။အိုထာဝရဖျား၊သူတို့ကိုခြောက်လန့်တော်မူပါ။တို့ဖြစ်၍မိမိတို့သည်လူသက်သက်ဖြစ်သည်ကိုလူမျိုးတို့သည်သိကြပါလိမ့်မည်။ ခန်းကြီး30။အိုထာဝရဘုရား၊ကိုရောသည်ဘဲကြောင့်ဝေဝေရက်၍နေတော်မူသည်နီ။ဘေးအန္တရာယ်ရောက်သည့်ကာလအဘဲကြောင့်ပုန်းကွယ်၍နေတော်မူသည်နီ။မတရားသောသူသည်မာနစိတ်ရှိ၍စင်ရဲသောသူကိုညှင်းဆဲတတ်ပါ၏။မိမိပြုသောပရိယေအားဖြင့်ထိုသူကိုဖမ်းဆီးတတ်ပါ၏။မတရားသောသူသည်မိမိစိတ်အလို၌ဝါကြွားတတ်ပါ၏။လောဘကြီးသောသူသည်ထာဝရဘုရားကိုပယ်၍မထီမဲ့မြင်ပြုတတ်ပါ၏။ မတရားသောသူသည်မာနထောင်လွှားသောကြောင့်မစင်စားတတ်ပါ။ဘုရားသခင်မရှိဟုစင်အောင်မေတတ်ပါ၏။အစင်ခိုင်မှစွာကြင်ကြံပြုမူတတ်ပါ၏။တရားစီရင်တော်မူချက်တို့သည်သူနှင့်ဝေးမြင့်သည်ဖြစ်၍ခတ်သိမ်းသောရန်သူတို့ကိုမထီမဲ့မြင်ပြုတတ်ပါ၏။ငါသည်အစင်မရွေ့ရ။စင်ရဲ့ခြင်းတို့မရောက်ရဟုအောင်မေတတ်ပါ၏။သူ၏နှုတ်သည်ကျိန်ဆဲခြင်း၊လှည့်စားခြင်း၊ရှုတ်ချခြင်းနှင့်ပြည့်ဝပါ၏။ရှာအောက်မှမကောင်
ဖျားသခင်သည်မေးလျော်တော်မူ၏မျက်နှာကိုလွှဲတော်မူ၏မျက်နှာမမူဟုအောင်းမေးတတ်ပါ၏ဆင်းရဲသောသူကိုချောင်မြောင်တတ်ပါ၏စင်ရဲသောသူကိုကွန်ရွက်ထဲသို့ဆွဲ၍ဖန်ဆီးတတ်ပါ၏ထို့သို့ညှင်းဆဲနှိပ်စက်ခြင်းကိုခံရ၍စင်ရဲသောသူပေါင်းတို့သည်သူ၏လက်သို့ကြားရောက်တတ်ကြပါ၏ထို့သူကဖျားသခင်သည်မေးလျော်တော်မူ၏မျက်နှာကိုလွှဲတော်မူ၏မျက်နှာမမူဟုအောင်းမေးတတ်ပါ၏ဟိုထာဝရဖျားထားတော်မူပ
Kanji Sete Matiado Durodi, the Bob Chang no Durobu Matemisha Pi Andonga, Lego Tinue, Le Nyoboma, Miago Pienjai Medigero di Pielin, Piama Dodu di Bedo Punangani Nawinye Athendi Negedo Konia Tambodo Pijihu, Bejang Biojadani Tarapia di Nga Kolonia Pietomui Tarapia di Tanshino Baymano Nashiromui Tarapia Belindo di Kangemoma di Miesiro di Chishu Yue Yakando di Ludarugo Sitomui Tarapia di Piama Dodugo Songzandomui Matiado du Nit Luyu Piesilo Dodugo Winyano di Monomui Matiado du Roboma Tao Domige Kane Yodo Million Bulan Domo Nango Teo Se Yue Duro Tausiabo Siendo Mui တရားသဖြင့်ပြုတော်မူသောသာရဖျားသည်တရားတော်မှုကိုနှစ်သက်၍သဘောဖြောင့်တော်သူကိုမျက်နှာပြုတော်မူ၏အခန်းကြီး 7
오 타라 피아 깨대노 무바 두러강 묘디 비아 뜻하시도 루 묘디 루다로르인 꿰벼바이 에니첸도디 두우고 두우무다 동유 쳐머도 넉칸 넉화도 세이니 벼다자바이 나루디 고샤 아비엔 나이미 고 넉칸디 고무고 싸우레미 나루 이득행가 아베두니후 벼소도 두루이 쳐머도 넉칸니 와쥬아도 샤 시드미아루고 타라 피아디 피아도 무비 ဉာဏ်သောသူသည်ခံရသောညှင်းဆဲခြင်းငတ်မှုသောသူ၏ငိုကြွေးခြင်းကြောင့်ယခုငါထမည်ကဲ့ရဲ့ခြင်းကိုခံသောသူအားချမ်းသာပေးမည်ဟုထာဝရဖျားမိန်တော်မူ၏ထာဝရဖျားမိန်တော်မူချက်တို့သည်တန်ရှင်းခြင်းရှိ၍မြေနှင့်ကင်းစင်စေခြင်းကမိုင်း၌ခုနှစ်ကြိမ်စစ်သောငွေကဲ့သို့ဖြစ်ကြ၏။အိုထာဝရဖျားကိုရောသည်ထိုသူတို့ကိုဤလူမျိုးမှအစဉ်ကွဲကစောင့်မတော်မူမည်။သို့ရောက်သောသူတို့သည်ချင်းမြောက်ခြင်းသို့ရောက
칸지 23 오타라피아아ကျွန်ုပ်ကိုအလင်းမမှတ်ပဲအဘယ်မျှကာလပတ်လုံးမေးလျော်တော်မူမည်နီဘယ်မျှကာလပတ်လုံးမျက်နာတော်ကိုကွယ်ထားတော်မူမည်နီကျွန်ုပ်ဒီအစဉ်ဝန်းနေလျက်ဘယ်မျှကာလပတ်လုံးတွေးတော်သောစိတ်ရှိရပါမည်နီကျွန်ုပ်ဤရန်သူသည်ဘယ်မျှကာလပတ်လုံးကျွန်ုပ်ကိုအုပ်စိုးရပါမည်နီကျွန်ုပ်ဤဖျားသခင်ထာဝရဖျားကျွန်ုပ်စကားကိုမျက်နာပြု၍ နားထောင်တော်မူပါအကျွန်ုပ်မျက်စိကိုလင်းစေတော်မူပါသို့မဟုတ်လျင်အသေးအိပ်ပျော်ခြင်းသို့ရောက်ရပါမည်အကျွန်ုပ်၏ရန်သူကငါနိုင်ပြီဟုဆိုရွေးအကျွန်ုပ်ကိုနှောက်ရှက်တော်သူတို့သည်အကျွန်ုပ်လှုပ်ရှားသည်ကိုဝမ်းမြောက်ကြပါလိမ့်မည်အကျွန်ုပ်သည်ဂရုဏာတော်ကိုယုံကြည်ပါ၏ကယ်တင်တော်မူခြင်းအရာ၌နှလုံးရှင်လန်းပါလိမ့်မည်အကျွန်ုပ်၌ယေရှုပြုတော်မူသောကြောင့်ထာဝရဘုရားကိုထောက်မနာသခြင်းဆိုပ
ခန်းကြီးဆက်လေဖျားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏ထိုသူသောသူတို့သည်ဆွေးမြေ့ရွယွင်း၍ဆက်ဆုပ်ဖွဲ့သောအမှုကိုပြုတတ်ကြ၏ကောင်းသောအမှုကိုပြုတော်သူတယောက်မျှမရှိနားလေတော်သူဖျားသခင်ကိုရှာတော်သူတစ်စုံတယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းကထာဝရဖျားသည်ကောင်းငင်ဘော်ကလူသားတို့ကိုငုံ၍ကြည်ရှုတော်မူ၏လူပေါင်းတို့သည်လမ်းလွဲကြပြီးတဏှီတညွတ်တီး ဆွေးမြေ့ရွေးရင်ချင်းရှိကြ၏။ကောင်းသောအကျင့်ကိုကျင့်တော်သူမရှိ။တယောက်မျှမရှိ။မုံကိုစားတဲ့ကဲ့သို့ငါဤလူတို့ကိုကြိုက်စား၍ထာဝရဘုရားကိုပတ္ထနာမပြုသောအတ္တမလူပေါင်းတို့သည်မတိပဲနေရကြသလော။တို့ဖြစ်၍အလွန်ကြောက်လန့်ကြလိမ့်မည်။အကြောင်းမူကားဘုရားသခင်သည်ဖြောက်မတ်တော်လူမျိုးတစ်ဖက်၌ရှိတော်မူ၏။နှိမ့်ချလျက်ရှိတော်သူသည်ထာဝရဘုရားကိုခိုးလုံတော်ကြောင့်တင်တို့သည်သူ၏အကြံစီကိုအဆက်က
ဒီနေ့ဒီအခါကျွန်တော်တို့ရဲ့ဒီအလွန်တိုးပွားရွေ့အကျွန်ုပ်၏ရန်သူတို့သည်အလွန်တိုးပွားရွေ့အကျွန်ုပ်၏ရာဇီတော်တိမ်းတွားခြင်းကိုခံရသောလူမျိုးတို့ကိုတဖန်ထားရပြားသည့်ဆောင်ကဲတော်မူသောအခါရာဂုတ်သည်ဝမ်းမြောက်ခြင်းဣသရေလသည်လည်းရှင်လန်းခြင်းရှိလိမ့်မည်။ ခန်းကြီးဆက်ငါအိုးသာရဖျားတဲတော်၌အဘယ်သူသည်တဲရပါမည်နီတန်ရှင်သောတောင်တော်ပေါ်မှာအဘယ်သူသည်နေရပါမည်နီဟုမူကားဖြောင့်မတ်သောအကျင့်တရားသောအမှုကိုပြုကျင့်၍တစ္ဆာစကားကိုစိတ်နှလုံးပါလျက်ပြောထားသောသူတို့ပါ၏အတီးကိုပြည့်စေခြင်းကပြောဆိုခြင်းကိုနှင့်ဆက်ဆိုင်သောသူ၏အကျိုးကိုပြစ်မှားခြင်းကိုနှင့်ဆက်ဆိုင်သောသူကိုလည်းကဲ့ရဲ့ခြင်းကိုရှောင်ထားသောဆိုရုပ်သောသူကိုအယုတ်ဟုရေထင်မှတ်လျက် ထာဝရဖျားအားကြောက်ရွံ့သောသူကိုယုံတည်ထားသောကိုကြိုးပြဲ့ရသောလဲကိုကျိန်ဆိုသောတစ္ဆာဂရီကိုမဖြက်ကိုငွေကိုချေး၍အတိုးမယူအပြစ်မရှိသောသူ၏တစ်ဖက်မှတစိုးကိုမခံဘဲကျင့်သောသူသည်လှုပ်ရှားခြင်းနှင့်အစဉ်မြဲကင်းလွတ်လိုက်သည်။ခန်းကြီး၆ကျွန်ုပ်ကိုစောင့်မတော်မူပါဖေဟာကိုရောကိုကျွန်ုပ်ခိုးလုံပါ၏ ကိုယ်တော်သည်အကျွန်ုပ်၏သခင်ဖြစ်တော်မူသည်ဟုထာဝရဘုရားကိုကျွန်ုပ်လျှောက်ဆိုပါပြီ။ဂျေဇုတော်မှတပါအခြားသောမင်္ဂလာသည်အကျွန်ုပ်၌မရှိပါ။ဤတော်၌နေသောတန်ရှင်းသူနှင့်ထူးဆန်းသောသူတို့ကိုသာနှစ်သက်ပါ၏။အခြားလန်းသို့လိုက်ပြေးသောသူတို့သည်များစွာသောဆင်းရဲဒုက္ခကိုခံရကြလိမ့်မည်။
ငါသည်သူတို့တွန်းလောင်းရာပူဇော်တက်ကအတွေးကိုမလှူမဆက်လို့သူတို့ဖျားဤနာမကိုမမွက်လို့ထာဝရဖျားသည်ငါအမွေခံရဖို့ငါစားတော့ရဖို့ဖြစ်တော်မူ၏ကိုတော်သည်အကျွန်ုပ်အမွေအနှစ်ကိုစောင့်ရှောက်တော်မူ၏ငါပိုင်ထိုက်သောနယ်နိမိတ်သည်တာယာသောအရတ်တွင်ကြာ၍ကောင်းမွန်သောအမွေကိုငါခံရပြီငါကိုပြုစုတော်မူသောထာဝရဖျားကိုကောင်းကြီးပေးမည်ညှိချိန်၌ပင်ငါနှလုံးသည် ငါကိုနှိုးဆော်တတ်၏ငါသည်ထာဝရဘုရားကိုအစဉ်မပြတ်မျက်မှောက်ပြု၏အကြောင်းမူကားငါလက်ရပဲ၌တည်ရှိတော်မူသည်ဖြစ်၍ငါသည်လှုပ်ရှားခြင်းမရှိရထို့ကြောင့်ငါစိတ်နှလုံးသည်တာယာခြင်းငါဝိညာဉ်သည်လည်းရှင်လန်းခြင်းရှိ၏ထို့မှတပါငါအသားသည်မျောလင်းလျက်ကျင်းဝတ်လိမ့်မည်အကြောင်းမူကားကိုယ်တော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ဖြစ်ထားတော်မူမူကိုယ်တော်၏တန်ရှင်သောသူအားလည်းပုပ်ဆက်
ne le ya ro na ma a sin mye pyaw mwe chin khwen shi ba yi ဒီစီချင်းကြောင့်ငါကြောက်လန့်ရ၏မရဏနိုင်ငံ၏ကျိုးတို့သည်ဝမ်း၍တေမင်း၏ကြော့ကွင်းသည်ငါကိုကြော့မိလျက်ရှိထို့သောငါသည်ဆင်းရဲညဉ့်သောအခါထာဝရဘုရားကိုခေါ်၍ငါ၏ဖျားသခင်ကိုအော်ဟစ်လေ။ခေါ်သောအတန်ကိုဗိမ္မာန်တော်ထဲမှကြားတော်မူ၍အော်ဟစ်သောအတန်သည်နားတော်ထဲသို့ဝင်လေ။ထိုအခါအမျက်တော်ထွက်သောအဖြစ်မြေကြီးတုန်လှုပ်၍တောင်အမျက်တို့သည်တရွေ့၍လှုပ်ရှားကြ၏။နှာခေါင်းတော်ထ
ဒီအရာတို့ကိုအကျွန်ုပ်ဤရန်သူတို့သည်အလွန်တိုးပွား၍အကျွန်ုပ်ဤမြို့သဖြင့်စင်းသက်တော်မူ၍ခြေဘွားတော်အောင်၌မောင်မိုက်ဖြစ်လေ၏ခေရုဘိန်ကိုစည်းလျက်ပြန်တော်မူ၏လေဤတောင်တို့ပေါ်မှလျင်စွာပြန်တော်မူ၏မောင်မိုက်ထဲမှပုံကွယ်တော်မူ၍တခဲနှင့်သောရေနှင့်ထူထပ်သောမိုးဒိန်တို့သည်
고라고 ကိုရောကိုကာယံလျက်ရှိကြ၏ရှေရောနှိုက်ရောင်ကြီးကြောင့်တိန်ထတ်တို့သည်မိုးသည်နှင့်မိခဲပါလျက်လွင်ကြ၏ထာဝရဖျားသည်လည်းကောင်းငင်ပေါ်မှာမိုးချုံ၍အမြင့်ဆုံးသောဖျားသည်အတန်တော်ကိုလွှင့်တော်မူ၏လေမြားတော်တို့ကိုပြည့်၍လျက်စစ်ပြည့်စေသည်ဖြင့်ရန်သူတို့ကိုအရရတ်တို့ခွဲ၍ရှုံးစေတော်မူ၏ထိုအခါအိုထာဝရဖျားကိုရောသည်ပြည့်တွင်၍နှာခေါင်းတော်တွေကတက်ရှူတော်မူသောအဖြစ်သမုဒ္ဒရာအောက်ပြင်န
고 세 유로 무이 나 고 몽 더 두리 후 더 나 비안 위 마 나이 나이 앙 콘 아 지 더 얀 두 로 렛 마 나 고 깨 슛 더 무이 베 우 바 야 더 가 라 나이 두 로 디 시 다 더 레 타 라 피 아 디 나 미 코 야 피 위 나 고 제 원 야 얏 도 포 상 더 무이 나 고 니 떼 더 쟝 깨 슛 더 무이 나 피 앙 매 친 시 디 얏 야 타 라 피 아 디 조 고 베 위 나 레 센 제 친 조 고 시 엔 더 무이 เจ้าหมู่กางาดีทาระพยาอีแล่นดอดุอศีลไลอีงาอีพยาทခင်ท่านมาปิ่มมาล้วยมะตวาศีลดอหมู่เจ็ดชีสมยากูงาดีเม่หมอกปิ่วอีท้องพั่วดอรูโกมะเปชีรอมาเผ่าแม่ล้วยกูดูซ้ายกูจินช่องอีโทจองชีรอมาเทนชาดองาอีเผ่าแม่ชินเลสินเจจินชีดีเนอะเหล่าทาระพยาดีงาไนจูกูเบ้ดอหมู่บีตะนาดัดดอดูอากูรอดีตะนาจินตะบอกูละกาวเผ่าแม่ดอดูอาเผ่าแม่ชินตะบอกูละกาว တန့်ရှင်းတော်သူအားတန့်ရှင်းခြင်းတဘောကိုလကောင်းဆန့်ကျင်တော်သူအားဆန့်ကျင်တော်သဘောကိုလကောင်းပြတော်မူ၏နှိမ်ချလျက်ရှိတော်သူတို့ကိုကိုယ်တော်သည်ကယ်တင်၍ထောင်လွှားသောမျက်နာကိုမူကားရှုတ်ချတော်မူ၏။အိုထာဝရဘုရားကိုယ်တော်သည်အကျွန်ုပ်၏မိခွက်ကိုထွန်း၍အကျွန်ုပ်၏ဖျားသခင်သည်အကျွန်ုပ်၏မှောင်မိုက်ကိုလင်းစေတော်မူ၏။အကျွန်ုပ်သည်ကိုယ်တော်ကိုအမိပြု၍တက်ကိုဖြတ်ပါပြီ။အကျွန်ုပ်၏ဖ
ဖြစ်တော်မူ၏ထာဝရဘုရားမှတပါအဘယ်ဘုရားသခင်ရှိသနည်းငါတို့ဘုရားသခင်မှတပါအဘယ်မြည်သောကြောက်ရှိသနည်းထိုဘုရားသခင်သည်ငါကိုခွန်အားကပန်းနှင့်စီး၍ငါသွားရလမ်းကိုဖြောင့်စေတော်မူ၏ငါခြေကိုသမင်ခြေကဲ့သို့လျင်မြန်စေ၍ငါ၏မျက်ရာရပ်ပေါ်မှာငါကိုတင်ထားတော်မူ၏ငါလက်ကိုစစ်မှုနိုင်လေးချက်စေခြင်းကတုန်တင်တော်မူ၍ကြီးဝါလေးနှင့်ငါလက်ယုံကိုငါတင်နိုင်၏ကိုရောသည်ကယ်တင်တော်မူခြင်းတ
ကျွန်ုပ်တို့သည်ချီမြောက်ခြင်းတို့ရောက်ပါ၏အကျွန်ုပ်သွားသောလမ်းကိုရှင်းလင်း၍ခြေမချော်စေခြင်းကပြုတော်မူသောအဖြစ်အကျွန်ုပ်သည်ရန်သူတို့ကိုလိုက်၍မိသည်ဖြင့်သူတို့ကိုမပယ်မရှင်းမိတိုင်အောင်မပြန်ပါသူတို့သည်အကျွန်ုပ်ခြေအောက်မှလဲလျက်ရှိ၍မထနိုင်အောင်အကျွန်ုပ်သည်နှိမ်နင်းပါ၏အကြောင်းမူကားစစ်တိုက်စေခြင်းကကိုယ်တော်သည်အကျွန်ုပ်ကိုခွန်အားကပန်းနှင့်စီး၍အကျွန်ုပ်တစ်ဖက်၌
doka, gedien odu mishi, tara piago o hidole, turo mumu, toka a genodi, durugo le daido, mi mongedo, nyenye chebi ma, lanai my gedo, don bili, luzuro di, sambian dailan jema, a genogo ge luye, the bamu daro e ge mu ya nai, cantaro mudo apien, a geno mudi budo luzudi, a geno tan nai, john kambai, a geno zagadango jadi kana genwe, na tong bai, the bamu daro di, genogo, down ban jabai, nyo nuan di pivi, kolon ya yatega, don lo yet, twa jabai. Tara Pia di attention no mudi piwi. Nga yi chow nai ming la shi ba zi di. Nga go kede no mudo pia di ken nai chi miao chen shi ba zi di. Nga ben nai diya di pian si yin yi. Lu zu ro go nga ao ma nai cha do du ga. Pia di ken bi di. Yan du ro le ma nga go ke lo do mu yi. Jeno di pe nai ta do du ro bo du. Go ro di jeno go miao den yi. Lu yu pia si da do du yi le ma ke lo do mu yi. To jiao. Oh Tara Pia. Jeno di di ba miu da ro ren jie zu ro go chi moan yi. Namarogo, Tomana, the Chinsovami. The other can the Mimi Cantado, Menjigo, a two the pink gay little domu eat. Bay they dogo, Cayado, Dawi Masavi. Mionoe are gala sense, Gayuna, Jizugo, Buromu
간지 27. 오 타우라 피야. 민지디 고로 이 스완다디 장 완묘유. 깨딘도 무친 아핀 알론 쉔란 바이. 두이 노네 수다운디 고 녜베러 무무. 두이 세이 일로 시디 타이 베드나로 무비. 강먀도 맹글라 로 고 우우뷰 유 베러 무비. 쉐젠 더러 푸 고 두이 강모 마 덴노 무비. 두디 아텟 고 수다운 유 고로 디 아텟 마가 타라 아텟 고 베드나로 무비. 깨딘도 무친 아핀 두디 봉지 유 렛도 마 곤 디예 니 드고 아누 보 고 ခံရပါ၏ကိုရော်ဒီသူ့ကိုသာရမင်္ဂလာအရာ၌ခံထား၍မျက်နာရောအဖြင့်အလွန်ဝမ်းမြောက်စေတော်မူ၏အကြောင်းမူကားမင်းကြီးသည်သာရဖျားကိုကူးစား၍အမြင့်ဆုံးသောဖျားဤဂယုနာရောကြောင့်တည်ကြည်တတ်ပါ၏ကိုရော်ဤလက်သည်ရန်သူပေါင်းတို့ကိုတွေ့၍ကိုရော်ကိုမုံသောသူတို့ကိုလက်ရလက်တော်သည်တွေ့တော်မူမည်အမျက်တော်ထွက်သောကာလ၌သူတို့ကိုမိဖို့ကဲ့သို့ဖြစ်စေတော်မူမည်သာရဖျားသည်အမျက်တော်အဖြင့်သူတို့ကိုမျိုးတော်
ကျွန်ုပ်တို့ကိုလူမျိုးတွေကဖျက်စီးတော်မူမည်အကြောင်းမူကားကိုရောတဖက်၌မကောင်းသောအကြံကိုကြံစီ၍မကောင်းသောပြည့်ရည်ကိုပြုကြပါမည်တို့ရရင်အကြံမထမမြောက်ကြပါထို့ကြောင့်သူတို့မျက်နာတဖက်၌လေးများတော်တို့ကိုရွယ်၍သူတို့ကြောကိုလှည့်စီတော်မူမည်ဟိုထာဝရဘုရားကိုရောသည်စွန့်တကိုယ်တော်အားဖြင့်ချီးမြှောက်ခြင်းရှိတော်မူစေသတည်းကျွန်ုပ်တို့သည်တကိုယ်တော်ကိုထောမနာသခြင်းဆိုကြပါမည် ကံကြီး22အကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘဲကြောင့်ကျွန်ုပ်ကိုစွန့်ပစ်တော်မူသည်နီးအကျွန်ုပ်ကိုမကယ်တင်ဘဲအကျွန်ုပ်အော်ဟစ်သောစကားကိုနားမထောင်ဘဲအဘဲကြောင့်ဝေးမှနေတော်မူသည်နီးအကျွန်ုပ်ဖျားနေခါအကျွန်ုပ်အော်ဟစ်တော်လဲကိုရောသည်နားမထောင်ပါမြေခါအော်ဟစ်တော်လဲတသက်ချင်းတို့မရောက်ပါဩရောမူကဣသရေလအမျိုးသားတို့ချီးမွမ်းရ၌ကျင်းဝတ်လျက်တန်ရှင်ခြင်းရှိတော်မူ၏ အကျွန်ုပ်တို့ဘိုးဘေးတို့သည်ကိုရောကိုကူးစားကြပါ၏ကူးစားကြသည်တွင်ကိုရောသည်ကယ်တင်တော်မူ၏သူတို့သည်ကိုရောကိုအော်ဟစ်၍ကယ်တင်ခြင်းသို့ရောက်ကြပါ၏ကိုရောကိုကူးစား၍ရှက်ကြောက်ခြင်းနှင့်ကင်းလွတ်ကြပါ၏အကျွန်ုပ်မူကားလူမဟုတ်ဘိုးကောင်မျှသာဖြစ်ပါ၏လူများကဲ့ရဲ့စရာလူစုအဆက်ခွဲစရာပိုဖြစ်ပါ၏အကျွန်ုပ်ကိုမြင်သမျှသောသူတို့သည်ပြည့်ရပြုခြင်းနှုတ်ခမ်းဖြဲခြင်းကောင်းညှိ
ကျွန်ုပ်ကိုအမိဝမ်းထဲကဆွဲယူ၍နိုးဆိုသည့်ကာလ၌စိုးရိမ်ခြင်းအကြောင်းကိုပယ်ရှင်းတော်မူ၏ကျွန်ုပ်သည်ဖွားကလေးကပင်လက်တော်သို့ရောက်ပါ၏အမိဝမ်းထဲမှစ၍ကိုတော်သည်ကျွန်ုပ်၏ဖျားသခင်ဖြစ်တော်မူပါပြီကျွန်ုပ်နှင့်ဝေဝေနေတော်မူပါနှင့်ဘေးအန္တရာယ်ရောက်လို့နေပါပြီမာဇာတော်သူမရှိပါနွာလာဥဒ္ဓဘာရုသည်ကျွန်ုပ်ကိုဝမ်း၍အာဂျီတော်ဘာရှံဥဒ္ဓဘာရုသည်ဝန်း
အကျွန်ုပ်သည်ရေကဲ့သို့တွင်ချင်းကိုခံရ၍အယိုးအဆစ်ရှိသမျှတို့သည်ပြုတ်ကြပါ၏အကျွန်ုပ်နှလုံးသည်ဖျောင်းကဲ့သို့ဖြစ်၍ယင်ထဲမှအရေးကြိုလျက်ရှိပါ၏အကျွန်ုပ်ခွန်အားသည်အိုးချမ်းကဲ့သို့ခမ်းခြောက်၍ရှားသည်လည်းပါးရိုး၌ကပ်လျက်ရှိပါ၏အကျွန်ုပ်ကိုတေးမြေတိုင်အောင်ချတော်မူပါ၏ခွေးတို့သည်အကျွန်ုပ်ကိုဝိုင်းလျက်စုဝေးသောလူဆိုးတို့သည်ဝန်းရံလျက်နေ၍အကျွန်ုပ်၏လက်ခြေတို့ကိုထိုးပေါက်ကြပါ၏ကိုယိုးရှိသမျှတို့ကိုအကျွန်ုပ်ရေတွက်နိုင်ပါ၏သူတို့သည်အကျွန်ုပ်ကိုကြည်မြင်၍အားရလျက်နေကြပါ၏အကျွန်ုပ်အဝတ်ကိုအချင်းချင်းဝေဖန်၍အကျွန်ုပ်အင်ကြီးကိုစရေးတံချကြပါ၏အိုထာဝရဖေဟာအကျွန်ုပ်နှင့်ဝေဝေနေတော်မူပါနှင့်အကျွန်ုပ်ဤခွန်အားမလအကျွန်ုပ်ကိုမဆခြင်းကအလင်းမြန်ကြွလာတော်မူပါအကျွန်ုပ်အသက်ကိုဓာဘေးမှ၎င်းအကျွန်ုပ်အချစ်ဆုံးကိုခွေးလက်မှ၎င်းကယ်လွတ်တော်မူပါခြင်းသည့်ကတွင်မှအကျွန်ုပ်ကိုကယ်တင်၍ကြံ့ဥကြိုထဲမှအကျွန်ုပ်ခေါ်သောအတန်ကိုနားထောင်တော်မူပါအကျွန်ုပ်သည်တည်င်းတော်ကိုညီကိုတို့အားကြားပြောပါမည်ပရိသတ်အလယ်မှကိုရော့ကိုချီးမွမ်းပါမည်ထာဝရဘုရားကိုကြောက်ရွံ့သောအချင်းတို့ချီးမွမ်းခြင်းကိုပြုကြလော့ယာကုပ်အမျိုးအပေါင်းတို့ဂုံကျေးဇူးတော်ကိုဖော်ပြကြလော့ဣသရေလအမျိုးအပေါင်းတို့ကိုရော့ကိုကြောက်ရွံ့ကြလော့
အကြောင်းမူကားနှိမ်ချလျက်ရှိသောသူ၏နှိမ်ချသောအဖြစ်ကိုမထီမဲ့မြင်ပြုတော်မူသည်မဟုတ်မျက်နာတော်ကိုမလွဲအော်ဟစ်သောအခါနားထောင်တော်မူ၏အကျွန်ုပ်သည်မဟာပရိသတ်အလယ်မှာကိုရောကိုချီးမွမ်း၍ကိုရောကိုကြောက်ရွံ့တော်သူတို့ရှေ့မှတစ္ဆာဂရိထားသည့်အတိုင်းတစ္ဆာဝတ်ကိုဖြေပါမည်နှိမ်ချလျက်ရှိသောသူတို့သည်ဝါစွာစားရကြလိမ့်မည်ထာဝရဘုရားကိုရှာတော်သူတို့သည်ချီးမွမ်းကြလိမ့်မည်ဒေနုစိတ်န
လူမျိုးຫນွယ်ပေါင်းတို့သည်ရှေ့တော်၌ကိုးကွယ်ကြလိမ့်မည်အကြောင်းမူကားသာရဖျားသည်စိုးစံပိုင်တော်မူ၏လူမျိုးတို့ကိုမင်းပြုတော်မူ၏မြေကြီးပေါ်မှာကျွဲဝါတော်သူပေါင်းတို့သည်စား၍ကိုးကွယ်ကြလိမ့်မည်ကိုအသက်ကိုမဆောင်နိုင်မြေမုံတို့ဆင်းရတော်သူပေါင်းတို့သည်လည်းရှေ့တော်၌ညွတ်ပြတ်ဝတ်တော်ကြလိမ့်မည်သူတို့မျိုးຫນွယ်သည်လည်းဝတ်တော်ကိုပြုသည်ဖြင့်လူစင်ဆက်တို့သည်သာရဖျားဤတရင်တော
ရကြလိမ့်မည်ခန်းကြီး23သာရဖျားသည်ငါဤတိုးရင်ဖြစ်တော်မူ၏ငါသည်ဆင်းရဲမခံရဇိလံသောကြက်စားရရက်၌ငါကိုအိတ်စီတော်မူ၏ဒါရသောမျက်နှာသို့လမ်းပြတော်မူ၏ငါဝိညာဉ်ကိုအားဖြည့်၍နာမတော်အဖို့လို့ငါတရားလမ်းထဲ၌တွေးဆောင်တော်မူ၏အကယ်၍သေမင်း၏အရေးလွှမ်းမိုးသောကြိုင်တဲသို့လျှောက်သွားရတော်လဲဘေးအန္တရာယ်ကိုမကြောက်ပါเจ้าหมูกาโกรธดิอจนุ่นเนตูရှိတော်မူသည်ဖြစ်၍လန်ဒန်တော်နှင့်တောင်ဝေးတော်သည်အจนုပ်ကိုချမ်းသာစေပါ၏အจนုပ်ဤရန်သူတို့ရှေ့မှာအจนုပ်အဖို့ဇပွဲကိုခင်းတော်မူ၏အจนုပ်ကောင်းကိုစီနှင့်လိန်တော်မူ၏အจนုပ်ခွက်ပလားသည်ရှံလျက်ရှိပါ၏အကယ်စင်စစ်အจนုပ်သည်ဂျေဇုနှင့်ဂယုနာကိုတသက်လုံးခံစား၍ဒါရဘုရား၏အိမ်တော်မှာအစဉ်အမြဲနေရပါလိမ့်မည်
ကျွန်ုပ်သည်ဖြောင့်မတ်ခြင်းလမ်းသို့လိုက်တော်ကြောင့်ကျွန်ုပ်ဘက်၌တရားစီရင်တော်မူပါကျွန်ုပ်သည်ထာဝရဘုရားကိုခေါ်လုံ၍ရွေးလျော်ခြင်းနှင့်ကင်းလွတ်ပါလိမ့်မည်။အိုထာဝရဘုရားကျွန်ုပ်ကိုစစ်ဆေးစုံစမ်း၍နှလုံးကြောက်ကပ်ကိုဆေးကြောတော်မူပါကျွန်ုပ်သည်မေတ္တာကြည်စုတော်ကိုမျက်မှောက်ပြု၍တစ္ဆာတရားတော်နှင့်အညီကျင့်ပါ၏။ပြတ်ပေါ်သောလူတို့နှင့်အတူမထိုင်ပါ။လိုဝဲသော
제주로고 치묘도 단내 모소외 안오외도 무로 롱송도고 자벼진가 진우디 고래고 피겐진네 세외 예블린도고 원연리에 네바디 타우라피야 오 타우라피야 에인도디 에인도디야고 라강 봉도 텐샤도 야타나고 라강 진우 니드바이 피마도두로 니두 진우 이 원연고 라강 루택고 따도두로 니두 진우 택고 라강 척타로무무바네 두루 레디 마강도 아잔시 나이 진레외 두루 레야 레디 레 드조네 삐와바이 진우 무가 펴맞친 란도 라이바이 진우 고 유이 넣외 께마드나로무바 진우 디 니뉴도 아야 나이 니야 자외 브레이다 알레마 다브라 비아고 강지 삐바미 칸지 29 ထာဝရဘုရားသည်ငါ၏အလင်းငါ့ကိုကယ်တင်သောအရှင်ဖြစ်တော်မူ၏ငါသည်ဘယ်သူကိုကြောက်ရံအံ့နည်းထာဝရဘုရားသည်ငါ၏အသက်ခိုးလုံရာဖြစ်တော်မူ၏ငါသည်ဘယ်သူကိုကြောက်လန့်ရံ့အံ့နည်းငါကိုညှို့ထားသောရန်သူလူဆိုးတို့သည်ငါအသားကိုကိုက်စားမိဟုလာကြတော်အခါခြေတိုင်မိ၍လဲကြ၏ငါတစ်ဖက်၌တက်ချကြတော်လဲငါနှလုံးမကြောက်တတ်စိတ်ချ၍လာကြတော်လဲထုံမှုရင်ပင်တည်ကြည်သောစိတ်ရှိလိမ့်မည်ထာဝရဘုရား၏
ทาราพยาไหนก็สู้ดาวมีทุกคนก็เสียยาอมีเจ้ามือก็เบี้ยนี้ยาวดีกาละเดรอเรงาโก้กวยการอมมีเบี้ยมันเราด้วยยันไหนงาโก้หัวทาราอมมีเจ้าบอกมาเลยงาโก้เต็นทาราอมมีอีกคู่เป็นงาเปล่าเลยนายสีดอยันดูรู้อีกพอดูนายอู่กังโก้ชิมยาวจอมมีทุกอย่างเบี้ยมันเรามาดูบุ๋มเอาเช่นนั่นดีกว่ายิบูโซบามี ที่เชื่อสบามีทาราพยาโก้ทอมนาที่เชื่อสบามีโอทาราพยาจันโอโอเฮดอตังโอนาทาวนมุบะจันโอโก้ตนาอยู่ทูรมุบะงายมีนาโก้ชาจาโลฮุดอเมย์นโก้ชิโรนายจันโอดีตรีพิวเลโอทาราพยาโกรอยมีนาโก้ชาบามีจันโอโก้มีนาลวยรมุบะเนอเมียทวยโก้รอยจงโก้เปรมุบะเนจันโอโก้เกดินอมุดอพยาโกรอดีจันโอโก้มาซารมุบุดีพิเอ จันโอโก้ส่งเบียดออกมาหมู่บ้านนี้กูมีบารูดีจันโอโก้ส่งต่อเลยทาราพยาดีจันโอโก้ชี้อยู่รอมุบีโอทาราพยาโกรอีแรงโก้จันโอ้อาพยาดาต้นเดนออกมาจันโอ้ยันดูรู้จักพี่น้องแรงเดนไอจันโอโก้ปูสาวน้องมุบ้ามันมันโดนเตะดีโก้ขันโดนดูรู้เนี่ยยันเซจิงอาเปลี่ยนสัวเตะชูโดนดูรู้ดีจันโอ้จะเป็นไหนท่าจ่าดีพี่อยู่ยันดูรู้ลูดูจันโอโก้อันนั้นออกมาหมู่บ้านนี้เกษินเซเตะเชนโดนดูรู้อีเนียร์เรน ทาราพยาอีจีรุโรกูงาด้วยมีมีหูยงมาสวยแรงจริงสิทาราพยากูมีเอาเล่นหรออายุเอเยียนโดเซนเอลงสีหรอทาราพยากูมีเอาเล่นเลียนี่หรอขันจีนเซเช่จันโอ้อีเจ้าพี่ดอมุดอทาราพยา กูรักกูจันโอ้โอเฮบายมาทูเบนีรอมมูบานเนมาทูเบนีรอมูเลียนจันโอ้ดีเต็งยันด้วยเนี่ยดูเซนโอ้ดูเกิดดูพี่อาบามีจันโอ้ดีตั้งเซนโอ้พี่อะไรทานาโรดูแล้วก็ชีวิตกูรักกูโอเฮดอกค่ะจันโอ้ดาวเสาโดอตังกูน่าท้าวน้องมูบาไอ้นี่จริงจูโก้พี่สิลูโดเซนลงสีดีเนี่ยแล้วก็กูสกากูพี่อุดาโดดูดีหูโดโซโยโดมูมาเดียโดมูกูพี่อุดาโดดูรู้เนี่ยดู จันโอโก้ด้วยสาวน้องมุมบ้านเนี่ยตัวจันโอ้จันทะเลโซโยดีเนี่ยอันนี้จูบพี่กูสับเบี้ยรอมุบ้าตัวพี่มูดีใจสับเบี้ยอยู่อันเป็นเนี่ยเลี้ยวเสียงรอมุบ้าตัวดีทาราพยาอีมูรอกูละก้าวเล่าตอนเนี่ยพี่เบี้ยรอมุยากูละก้าวมันมาจ้าตัวเจ้าที่สาวจอมมุมพี่เพี้ยจอมมุมีทาราพยาดีเมืองลาชีรอมุเจดีงาดาวสาวตัวดังกูน่าท้าวน้องมุมีทาราพยาดีงาอีขวานเบล่า
ငါ၏အကွယ်ကဖြစ်တော်မူ၏ငါနှလုံးသည်ထိုဘုရားကိုကိုးစား၍ငါကိုစောင့်မတော်မူသောကြောင့်ငါနှလုံးသည်ရှင်လန်းလျက်ရှိသည်တခြင်းဆိုလျက်ကုန်းတော်ကိုငါချီးမွမ်းမည်ထာဝရဘုရားသည်မိမိလူစုဤခွန်အားဗလာဖြစ်တော်မူ၏အထံတော်၌ဘိသိက်ခံတော်သူဤကယ်တင်ခြင်းအကြောင်းကိုခံခန့်မြင်မြန်စေတော်မူ၏ကိုရောဤလူစုကိုကယ်တင်၍အမွေတော်ကိုကောင်းချီးမင်္ဂလာပေးတော်မူပါသူတို့ကိုအုပ်ထိန်၍ထာဝရချီးမြှောက်
간지 29. 오, 부야드켄 따루. 타라 부야디 봉드고 찌러 무디 후 원칸 자로. 타라 부야이 나마로디 봉 찌러 무디 후 원칸 려. 딴 신도 드자고 센 외. 타라 부야고 고괴 자로. 타라 부야이 딴로디. 더모디야 보마 시러 무이. 봉 찌러 무도 부야드켄디. 모 쳐우너 무이. 타라 부야디 미야소아도 이 보마 시러 무이. 타라 부야이 딴로디 드고네 삐송너 무이. 타라 피아이 아탄로디 봉 아누보네 삐송도모이 타라 피아이 아탄로디 아리벤도고 초로모이 아케센세 타라 피아디 레바논 아리도고 초로모이 도고 노아등에 게도 라강 레바논 도네 시롱 도고 짠등에 게도 라강 콩세로모이 타라 피아이 아탄로디 미리안고 쾌로모이 타라 피아이 아탄로디 도고 촉차로모이 타라 피아디 가디샤 도구 촉차로무이 타라 피아이 아탄로디 타멘디예 마루고 므이포아세로무이 도드자루고 레 베신노무이 베이만도 나이 카테인도 두루디 봉노고 포비아자세 타라 피아디 모데 몽나이보마 타인도무이 아케신세 타라 피아디 아센미에 신비엔야네 타인도무이 타라 피아디 미미 루수고 칸칸세로무미 타라 피아디 미미 루수아 녜이댓친 강지맹글라고 베로무미 간지 동생 오 타라 피아 고라고 아쩌노 치모아마미 아쩌노고 세노도모이 얀두로디 아쩌노 아쩡쩡 완묘야다 오쾅고 베러모무 오 아쩌노 이 피아드켄 타라 피아 아쩌노디 고라고 어헤외 고라디 찬다 베러모이 오 타라 피아 고라디 아쩌노 이 윈녀고 마르나 나이간데가 노유로모비 대냥뇌네도 마신세베 아쩌노고 아택찬다 베러모비 타라 피아이 딴신두로 타라 피아고 토마나 드친 소자로 딴신도 나마로고 지무한자로 아미엣도디 크나 트외이 제수로무가 뜻뜻롱디 냐우얀 나이 고죄진디 라외 떼코이 네네얀 나이가 드친 소야도 아퀸시 나디 럭샤진네 아신 깨론레미후 강자젠카 아쩌노 아옹베바이 오 타라 피아 제수로 아편다 아쩌노 이 따옹디 칸칸 미에미엔바이 면나 뢰러무도 아카 신예진도 야오바이 오 타라 피아 아쩌노디 아뜻송외 땡냥뢰네도 신리엔 아베 아조시바 안니 미에몽디 고러고 지무안바미로 떼사러고 포비아바미로 오 타라 피아 나타옹외 게마드나로무바 오 타라 피아 아쩌노고 싸오마로무바후 고러고 아쩌노 어헤외 타라 피아고 따옹샤오바이 토카 아쩌노 니드와미 단진고 까공진 핏시러무이 아쩌노 웨도 쇼데 웨고 쳐외 완묘친 가반네 시러무이 도피외 아쩌노 이 윈녀디 떼세이스와마니 고러고 드친 소바미 오 아쩌노 이 피아드켄 타라 피아 제수러고 아센미에 지무안바미 간지 31. 오 타라 피아 고러고 아쩌노 코롱바이 샤쩌우첸네 아센 깬로바세도 디야로네 아니 아쩌노고 깨노우도무바 아쩌노 베도 나로고 래외 알리엔미안 깨노우도무바 고러디 아쩌노 나이 칸칸도 쩌우 아쩌노 롱종야 예다이 핏도무바 아케센세 아쩌노 이 쩌우 아쩌노 이 예다이가 고러베디 나마로 아포 알롱가 아쩌노고 람비아 돈덴 빼변도 무바 고러디 아쩌노 코롱야 핏도 무이 토장 아쩌노 보 웨타도 쪼괸데가 아쩌노고 노유로 무바 디사 싸오노 무도 비야드켄 타라 비야 고러디 아쩌노고 유이노도 무디 핏외
အကျွန်ုပ်၏ဝိညာဉ်ကိုကိုရောဤလက်၌အပ်ပါ၏။မုသာအနတ္တကိုစိကတ်တော်သူတို့ကိုအကျွန်ုပ်သည်မုံ၍ထာဝရဖျားကိုခေါ်လုံပါ၏။ဂယုဏတော်ကြောင့်ဝန္တာရှင်လန်းခြင်းရှိပါလိမ့်မည်။ကိုရောသည်အကျွန်ုပ်ဆင်းရဲခြင်းကိုကြည့်ရှု၍အကျွန်ုပ်၏ဝိညာဉ်တွေ့တော်အမှုကိုသိမှတ်တော်မူ၏။အကျွန်ုပ်ကိုရန်သူလက်သို့မအပ်ဘဲကျေဝန်းတော်အရ၌နေရာချတော်မူ၏။အိုထာဝရဖျား။အကျွန်ုပ်၌အမှု
ကျွန်ုပ်ဒီပူပန်ခြင်းရှိ၍အသက်ကာလကိုလွန်စေရပါ၏နှစ်စဉ်အတိုင်းညီးတွားလျက်နေရပါ၏ကိုပြစ်ကြောင့်အကျွန်ုပ်အားရော၍ရန်သူများကြောင့်ရိုးရိုးသည်ဆွေးမြေ့ကြပါ၏အိမ်ဤချင်းတို့သည်အကျွန်ုပ်ကိုအထူးသဖြင့်ကဲ့ရဲ့ကြပါ၏အကျွမ်းဝင်တော်သူများတို့သည်လည်းယုံကြပါ၏အိမ်ပြင်မှာအကျွန်ုပ်ကိုတွေ့မြင်တော်သူတို့သည်ရှောင်၍ပြေးကြပါ၏မအောင်မေသောအသေးကောင်ကဲ့သို့အကျွန်ုပ်ကို
ကြားရပါ၏ဘဝဝင်ခြင်းအရတုတ်၌ကြောင်းမှတ်ဖွယ်သောအကြောင်းရှိပါ၏လူများတို့သည်ချင်းချင်းတင်းဖွဲ့လျက်အကျွန်ုပ်အသက်ကိုတတ်မြင်အကြောင်းကြံစီကြပါ၏သို့တော်လည်းထာဝရဖျားကိုရောကိုအကျွန်ုပ်ကိုးစားပါ၏ကိုရောသည်အကျွန်ုပ်၏ဖျားသခင်ဖြစ်တော်မူသည်ဟုအကျွန်ုပ်လျှောက်ဆိုပါ၏ကျွန်ုပ်၌ဖြစ်လေသမျှသောအမှုရာတို့ကိုကိုရောစီရင်ပိုင်တော်မူ၏ရန်သူတို့နှင့် ညံရော၏အလင်းကိုကိုရော၏ကျုံပေါ်၌ထွန်းလင်းစေတော်မူပါဂယုနာရောကြောင့်အကျွန်ုပ်ကိုကယ်တင်တော်မူပါအိုထာရဖျားအကျွန်ုပ်သည်ကိုရော့ကိုဆူတောင်းပတနာပြုပါသည်ဖြစ်၍ရှက်ကြောက်ခြင်းမရှိပါစေနှင့်လူဆိုးတို့မူကားအဆက်ကွဲလျက်မရဏနိုင်ငံ၌တိတ်ဆိတ်စွာနေကြပါစေသောမာနထောင်လွှားခြင်းမထီမဲ့မြင်ပြုခြင်းနှင့်တကွဖြောင့်မတ်တော်သူတစ်ဖက်၌စော်ကားသောစကားကိုပြော၍မူသာ၌ကျင်လေသောနှုတ်တို့သည် တိတ်ဆိတ်စွာနေကြပါစေသောကိုရောကိုကြောက်ရွံ့သောသူတို့ဖို့တူထားတော်မူ၍လူသားတို့ရှိမှကိုရောကိုခိုလုံသောသူတို့ဖို့ပြုပြင်တော်မူသောဆုကျေးဇူးတော်သည်အလွန်ကြီးလာပါ၏လူတို့ပြုတတ်သောပရိယေနှင့်ကင်းလွတ်စေခြင်းကကျင်းဝတ်တော်မူရာအတွင်အရ၌ထိုသူတို့ကိုဝှက်ထားတော်မူ၏ရန်တွေ့ခြင်းအတန်ကိုကွယ်ကာလျက်တဲတော်တွင်သူတို့ကိုစောင့်မတော်မူ၏ထာဝရဖျား၌မင်္ဂလာဖြစ်စေတည်း အကြောင်းမူကားခိုင်ခန့်သောမြို့၌အံ့ဖွယ်သောမေတ္တာဂယုဏတော်ကိုအကျွန်ုပ်အားထင်ရှားပြတော်မူ၏အကျွန်ုပ်သည်ကိုရောဤမျက်နှာကွယ်ရာ၌ဆုံးရှုံးပါပြီဟုအကျွန်ုပ်တုံ့လှုပ်လျက်ဆိုမိတော်လဲကိုရောကိုအော်ဟစ်သောအခါအကျွန်ုပ်ပြုသောပတနာစကားသံကိုကိုရောနားထောင်တော်မူသည်တည်းထာဝရဘုရား၏တန့်ရှင်းသူအပေါင်းတို့ထာဝရဘုရား၏တစ္ဆာရှိသောသူတို့ကိုစောင့်မတော်မူ၏မာနထောင်လွှားသောသူတို့ကိုကား အပြစ်များစွာဆက်ပေးတော်မူသည်ထာဝရဘုရားကိုကိုးစားသောသူအပေါင်းတို့အာယူ၍ရဲရင်သောစိတ်နှလုံးရှိကြတော်။ အခန်းကြီး 32 ပြစ်မှလွတ်ခြင်းဒုစရိုက်အပြစ်ကိုဖုံးအုပ်ခြင်းတို့ရောက်တော်သူသည် မင်္ဂလာရှိထာဝရဘုရားအပြစ်တင်တော်မူခြင်းနှင့်လွတ်၍လှည့်စားတတ်သောစိတ်တော်နှင့်ကင်းစင်တော်သူသည်မင္ဂလာရှိငါသည်အပြစ်ကိုမဖော်မပြဘဲနေစဉ်အခါတနေ့လုံးကြီးထွားသောအဖြစ်ငါအယုတို့သည်ဆွေးမြေ့ခြင်းသို့ရောက်ကြ၏နေညင်မပြတ်ကိုရောဤလက်သည်အကျွန်ုပ်အပေါ်မှာလေး၍အကျွန်ုပ်၏ချွေးရည်သည်ငွေကာလ၌တွေးချောက်ခြင်းကဲ့သို့ဖြစ်ပါ၏တဖန်အကျွန်ုပ်သည်ကိုအပြစ်ကိုရှိတော်၌ဝန်ချ
ကိုရောဒီအကျွန်ုပ်ပြမခြင်းဖြစ်ကိုလွတ်တော်မူ၏ထိုကြောင့်ကိုရောကိုတွေ့တဲ့တော့အချိန်ကာလ၌တန်ရှင်းသူပေါင်းတို့သည်ရှိတော်၌တောင်းလျှောက်ကြပါလိမ့်မည်အကယ်စင်စစ်လွမ်းမိုးတတ်သောယေကြီးသည်သူတို့ထံသို့မချင်းရပါကိုရောဒီအကျွန်ုပ်ခိုးလုံရာဖြစ်တော်မူ၏အကျွန်ုပ်ကိုဘေးလို့စေခြင်းကကွဲကစောင့်မတော်မူ၏ကဲလွတ်ကြောင်းကိုဆိုတော်သခြင်းနှင့်အကျွန်ုပ်ကိုချမ်းရံစေတော်မူ၏ တင့်ကိုငါတုံတင်မည်တင်သွားရမည်လမ်းကိုပြညွှန်မည်တင့်ကိုကြည်ရှုပြုစုမည်ဉာဏ်ပညာမဲ့သောမြင်လာခဲ့သူမဖြစ်စေနှင့်သူသည်တင့်ထံသို့မချင်းကပ်သောကြောင့်ဗဇက်ကိုခွန့်၍ဇက်ကျိုးနှင့်ဆွဲရမည်မတရားသောသူသည်များစွာသောဒုက္ခကိုခံရ၏ထာဝရဖျားနိုင်ကိုးစားသောသူကိုကဂယုဏတော်သည်ဝမ်းရံတတ်၏ဖြောင့်မတ်သောသူတို့ထာဝရဖျားနိုင်ဝမ်းမြောက်ရှင်လန်းကြလော့
ဒီနေ့ကတော့ဒီနေ့ရဲ့အစီအစဉ်ကိုဒီနေ့ပဲဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့အစီအစဉ်ကိုဒီနေ့ပဲဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့အစီအစဉ်ကိုဒီနေ့ပဲဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့အစီအစဉ်ကိုဒီနေ့ပဲဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့အစီအစဉ်ကိုဒီနေ့ပဲဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့အစီအစဉ်ကိုဒီနေ့ပဲဖ
칸지 33 평맷더두루 타라피아고 미뷰위 쉬엔란스와 드친 소자로 토마나 뷰젠 젠디 더보평더두루니 타이단 려바베이 사운디위 타라피아고 치무안자로 조세빈 시더 두리야니 토마나 드친 소자로 시로나이 뜻더 드친고 소자로 더보모친니 드과 다야스와 띠자로 아자무가 ทาราพยาอิ่นึกกบัดดอดิผ่องมัดเปอิซีเย็นดอมุตะมะดอหมู่โรดิแลติสสารเตียเนญีจาอิผ่องมัดสวาจิ่นเจ่นเนเตียทะเพ็นซีเย็นจิ้นโกเน่ตะดอมุอิปะทวีเมจีดิทาราพยาอิเจซูรอเนปี้วาเลียชิอิทาราพยาอิ่นึกกบัดดออาเพ็นโมกาวเงินโกละกาวนึกดออะเตอาเพ็นโมกาวเงินตะซามะโกละกาวผันเซ็นดอมุอิตะมุฏฏิยาอิโกสุบงสุเวซีรอมุอิเนเนดอตะมุฏฏิยาโกแล လုံးချုံရရတ်တို့၌တူထားတော်မူ၏ထာဝရဘုရားကိုမြေကြီးတစ်ပြင်လုံးကြောက်ရွံ့စေလောကီနိုင်ငံသားအပေါင်းတို့သည်ယိုသည်လင်းမြတ်ကြစေအကြောင်းမူကားထာဝရဘုရားမွဲ့ဆိုရွေးမွဲ့ဆိုတော်မူသည့်အတိုင်းဖြစ်၏အမိန့်တော်ရှိ၍မိန့်တော်မူသည့်အတိုင်းတည်လျက်နေ၏ထာဝရဘုရားသည်တပါးအမျိုးသားတို့၏တိုင်ပင်ခြင်းကိုပယ်တော်မူ၏လူစုတို့၏ကြံစီခြင်းကိုလည်းဖျက်ဆီးတော်မူ၏ထာဝရဘုရား၏ပြဌာန်းတော်မူခြင်းသည
ကျင့်လူစုကိုမိမိအမွေအဥ္စာကိုရွေးကောက်တော်မူ၏ထိုမျိုးနှင့်ထိုလူစုသည်မင်္ဂလာရှိ၏ထာဝရဘုရားသည်ကောင်းကင်ဘုံကကြည့်ရှု၍လူသားအပေါင်းတို့ကိုမြင်တော်မူ၏ကျင့်ဝတ်တော်မူရာအရာကကြည့်ရှု၍မြေကြီးပေါ်မှနေသောတတဝအပေါင်းတို့ကိုမှတ်တော်မူ၏သူတို့၏စိတ်နှလုံးရှိသမျှတို့ကိုဖန်ဆင်း၍သူတို့ကျင့်သမျှသောအကျင့်တို့ကိုလည်းဆင်ကျင်တော်မူ၏ရှင်ပြန်မြည်သည်ကများစွာသောလုံရင်အပြင်ချမ်းသ
ကြီးစွာသောခွန်အားပလားဖြင့်မကဲမယူနိုင်ထာဝရဘုရားကိုကြောက်ရွံ့တော်သူတို့နှင့်ဂယုနာတော်ကိုခိုးလုံတော်သူတို့သည်ဘေးနှင့်ကင်းလွန်မြေအကြောင်းအစာခေါင်းပါသည့်ကာလ၌အသက်ရှင်မြေအကြောင်းသူတို့ကိုကြည်ရှုလျက်ရှိတော်မူ၏ငါတို့၏ဝိညာဉ်သည်ထာဝရဘုရားကိုမျှော်လင့်လျက်နေ၏ထိုဘုရားသည်ငါတို့ကိုမဆာတော်သူ၊ကွယ်ကားတော်သူဖြစ်တော်မူ၏တန့်ရှင်းသောနာမတော်ကိုခိုးလုံတော်ကြောင့်ငါတို့သည်ထာဝ
ยวป่าสีดอกันจีตงเซลีงาดีคัดเองโนกาลารุไนทาวราพยากูกองจีเปมีกองจีสุรากูเซมเปียมเวสโอมีงาวิญญีทาวราพยากูเมบิวยวาจวาจิงกูบิวมีในชาเลียชีโดดูรูดีจาดีวยวันเมียวจาบาสีโดงาเนดูทาวราพยากูชิมวันจาโลนามารากูตินีตินยูดีชิมเมียวจากงอันงาดีทาวราพยากูชาโดคานาทาวนโมอี เจ้าแม่ป่วยด้วยเจ้าลงส่งดูเทกะงาโกเกลือดออกมาอีทาราพยากุมีโอจิจาโลเลี้ยงโอยาจาเลมีเมียนาเชื่อเจ้าเช่นเนี่ยเกลือจาเลมีอีเสียงยอดดูอีโอเฮเช่นตั้งกูทาราพยาดีน่าท้องอยู่ขัดเต็งโนเสียงยังเทกะเกลือดออกมาอีทาราพยากุเจ้ายังโนดูรูปเปล่าเลยไงกางเงินจะมันดูรูดีแต่ชายอยู่เกลือดแต่ใจทาราพยาดีกางเมียดออกมาดีจังกูมีสันอยู่ที่มันจาโล กูรักกูโคลงโนดูดีเมงลาสีทาราพยากูเจ้ายงจาโลเจ้ายงโนดูรูไนเซียเจมิสียาเช่นเดียวดีเซียเย่งั้นโมเชงกูขยันโดเลยทาราพยากูชาโดดูรูไนกางโนยาจะส่งตะคุ่มยาเมลูยาเช่นตุเงรุลาจาโลงาสกากูน่าท้องจาโลทาราพยากูเจ้ายงเจนเดียกูเต็นโนอางาตงเตมีกางโมโนยากูด้วยเมียมีเจ้า แต่เช่นเช่นเด็กว่าเนี่ยกาลากูต้องได้รู้จริงตัวมีดีกาก็ชาโกมาก้องโตอย่างนี้เก่งสิ่งล่ะนักขันเลยมุดาสกากูมันเปลี่ยวสิ่งนี้ทุกอย่างก็ล้วนเชื่อว่าทุกอย่างก็เปลี่ยวล่ะตัวรบานี่เต้นเต้นเนี่ยจริงก็เชื่อว่ามีเอาไล่ล่ะทาราพยาดีพยายามดูดูกูจีชูรมุอีตัวรู้โอเหตุต่างกูเลยน่าท้องนมุอี
ดูใจกูพิวดอดูโรกาเมียจีบอมาเอาเมียเสียมันมีอะไรไม่ใช่เสียจริงอ่ะเป็นเสียมีเจ้าทาราพยาดีเมียน่ะทารมุอีพี่เอามาดอดูโรดีโอเฮดอค่ะทาราพยาดีน่าทางเวดูโรกูขัดเดินดอเสียงเรก้าเกลือดอมุอีทาราพยาดีจูเป็ดอเสียชีดอดูโรเน่นั่งจีกวยดอดูโรกูนี่ดอมุอีนางด่าชีเวเสียงเนี่ยชาดอดูโรกูเลยเกิดเดินดอมุอีพี่เอามาดอดูดีมีอาสวดอดูค่ะเสียงเรก้าเกลือดอมุอี ทาราพยาดีขัดเดินดอดูค่ะเสียงเรก้าเกลือดอมุอีตุยเอโยชิดมีอารมณ์ก็สังเสาร์ดอมุดีพิเศษแต่ชาวมีไม่จูไม่เปียไม่ได้ยาดอดูมูกาเปียพิ้งแต่ทรงจินดูยาวยามีพี่เอามาดอดูโมโนดูโรดีพิเศษยังจิงก็ขันยาจามีทาราพยาดีมีมีจวนดอยแต่วิญญูยืนดอดอมุดีพิเศษก็รักก็โคลงดอดูแต่ทรงเดียวมีอ่ะพิเศษยังจิงก็ไม่ขันยา กันจีดงจังอ่ะโอทาราพยาจะโน่นไหนสั่งจีบไปพิวดอดูโรกูสั่งจีบไปพิวดอมูบ้าจะโน่กูเสียใจดอดูโรกูใจดอมูบ้าแต่ลูกกูกันยุ่ยจะโน่กูกูนี่เจงอ่ะทารมูบ้าจะโน่กูไล่ดอดูโรเสียหน่ายแล้วดอกกูยุ่ยยุ่ยสีทารมูบ้างาดีเต็นไหนฉันตาไปดอดูไปดีหูจะโน่ยุ่ยเนี่ยไม่ดอมูบ้า จะโน้ตัวกูชาดอดูโรดีเอเชียกวยยุ่ยเนี่ยน่ะพิจารณาสิโดจะโน้กูอันเดียบิวมีหูจันสิโดดูโรดีแล้วจึงกูขันยาวยุ่ยเสียเจ้าเช่นดูยาวจ้าบาสิโดทูดูโรดีเลี้ยได้ดูพ่อแก่ดูพิจารณาสิโดทาราพยาอีดัมมันดีเลยดูโรกูเล่บาสิโดดูโรดัวดูแลดีไม่ดูแลชอดูแลพิจารณาสิโดทาราพยาอีดัมมันดีเลยดูโรกูไล่บาสิโดจะเอาไม่ใช่ไปจะโน้ปุ จ้าวเงินกูเฟ้อท่าจ้าวบีจ้าวไม่ใช่เบจโน้ตัวกูแต่เสียบุตัวเงินกูดูจ้าวบีทูดูดอดูดีไม่จำเป็นเปียสีจันดูยาวบาสีดอมีมีเฟ้อท่าดอจ้าวเงินดีมีมีกูจ้าวมีบาสีดอมีมีตัวเทนดูมีมีจ้าวบาสีดอตัวเพลียงอายุเงินดีทาราพยากูมีบิวเวอร์วันยาวเชื่อแรงจริงสิเลมีเกิดโนมูจินจ้าวกูเลยมีบิวเวอร์ใส่เชื่อแรงมิวทูจริงสิเลมีจันดูอายุสิเดียรู้กันเลย โอทาราพยาสุดที่อาบิวดอดูอีเลมะเสียงดาวกูนอกจอมวยลูยูพิเศษได้ดอดูอีเลมะเสียงงามหมดเลยแค่เนียดอดูกูฉันตาเปรอมุดาดอกูร้องเนี่ยเบิดูตูบาดนี่หูเศร้าสูจามีมันมันดอดแต่ดีรูดีปอลายุงามตีดอหูเปียดดูกูงามบอมาเต็งใจงามบิวดอจีจูจวดตูรูดีงามเต็งกูลูยูเจนดีหูดอมะก้าวโนอยากกูสับเบียใจงามูกา ตัวนายนายโยกาสวยดอกค่ะเดี๋ยวเดี๋ยววิ่งกูวิ่งเส้นเลี้ยสาวกูช่างวิ่งชูฉันสวะเจนเลยกูยังวิ่งกูเมียนาบิวเลี้ยสู้ดาวเลยตัวกูงายไม่สวยงายนี่กูเกิดดูดบ่ท้ายวิ่งงายบิวอีกูมีกูเอาไม่เว่ยเสียงดังยีดว่าดอกตัวเกิดดูเจนดังดอกวิ่งกูวิ่งเลี้ยทำไมไม่เนี่ยเลยงายเลดอกขามูกาตัวดีวันเมียวิ่งสีเวจัยยายบอกดอกตัวดีงายจะเป็นไหนสีเวจัย ตัวโกเลยงามดีอ่ะไม่ยอมหนีไปงาโกสวยพิจัยป่วยในซาดาโดลูซูโรเนตูงาโกอันตัวเข้าใจใจโอทาราพยาเป็นเมียกาลาบาลงจีชูยเนรมุมยินีอาจจะโน้ตัวโกดูรูปิวโดเปียวบันมาละกาวอาจจะโน้ตเชื่อสงโกเช่นเดียวมาละกาวเกลือดอมุบาจีจูโรจีลาบาอีหูมหาบริดาเลมาอาจจะโน้ตวงคันบามีมีอาสวาโดลูซูเรนโกรโกจีมัวมามี มาหอมมันไปอาจจะโน้กูยังไปพิวดอดูโรดีอังเวโกมาแข่งจ้าบาสิเนี่ยอาจจะเอาไม่ใช่ไปอาจจะโน้กูมองดอดูโรเลยมีสิสวยพิจารณ์กูมาพิวจ้าบาสิเนี่ยอาจจะเอามือกาดูโรดีมุ่งยิงสิโดสกากูมาพิวจ้าบาเนื้อสวาเนื้อปีดารูตเป็นไหนเลี้ยวดอกมุ่งมีอากูจังสิจ้าบาอีอาจจะโน้กูเป็นสหายเอเฮเอเฮงารูดีกูมีสิเนี่ยมีอาบีหูสู้จ้าบาอีโอทาราพยา กูรอดีตีเมียนอมุอีโอพยาชินใจใส่สวนนิรมุมุบาเนจะโน้ตเนี่ยเว่ยเว่ยนิรมุมุบาเนจะโน้ตอีพยาดเข็งจะโน้ตอีเอเชนจะโน้ตนายยาวดอกมุกุสีเอโนมุมีเจ้ากูโน้ตสอยทารมุบาจะโน้ตอีพยาดเข็งทาราพยา
ကိုယ်တော်သည်ဖြောင်းမတ်တော်မူခြင်းနှင့်အညီအကျွန်ုပ်အမှုကိုဆုံးဖြတ်တော်မူပါသူတို့သည်အကျွန်ုပ်ကိုနာ၍ဝမ်းမမြောက်ကြပါစေနှင့်အေးငါတို့အလိုပြည့်စုံမည်ဟုမအောင်မေးကြပါစေနှင့်ငါတို့သည်သူ့ကိုမျိုးပြီဟုမပြောကြပါစေနှင့်အကျွန်ုပ်၌ဘေးရောက်သည့်အကြောင်းကိုဝမ်းမြောက်တော်သူပေါင်းတို့သည်အဆက်ကွဲ၍မျက်နှာပြကြပါစေသောအကျွန်ုပ်တစ်ဖက်၌ကိုယ်ကိုချီးမြှောက်တတ်သောသူတို့အပေါ်မှာအ
ဝမ်းမြောက်ကြပါစေသောမိမိကျွန်၌ချမ်းသာတိုးပွားခြင်းအကြောင်းကိုနှစ်သက်တော်မူသောသာရဖျားသည်ဘုံကြီးတော်မူစေသည်တည်းဟုသူတို့သည်အစင်မပြတ်မွဲ့ဆိုကြပါစေသောအကျွန်ုပ်သည်လည်းကိုရောဤဖြောင်းမတ်တော်မူခြင်းအကြောင်းအရာကိုမွဲ့ဆိုရွေးအစင်မပြတ်ကိုရောကိုချီးမွမ်းပါမည်။ ကံကြီး 36 ယားသခင်ကိုကြောင်းရွံ့ရသောအကြောင်းသည်မတရားသောသူ၏မျက်စိ၌မထင်ဟုထိုသူပြုတ်တတ်သောဒုစရိုက်ကိုငါထောက်၍သဘောကျ၏သူ၏အပြစ်ကိုတွေ့တော်မမူယွန်ရှာတော်မမူဟုကိုမျက်စိရှိ၌ကိုကောင်းသောအရာကိုဆောင်တတ်၏သူပြောသောစကားသည်အတ္တမစကားလှည့်စားသောစကားဖြစ်၏ကောင်းသောအကျင့်ကိုကျင့်စေတတ်သောပညာကိုစွန့်လေပြီ အေးရဘောမှာမကောင်းသောအမှုကိုကြံစီတတ်၏မကောင်းသောလမ်းတို့အမြဲလိုက်၍ဆိုးရုပ်သောအကျင့်ကိုယုံရှာခြင်းမရှိ။အိုသာရဖျားဂယုနာတော်သည်ကောင်းကင်သို့၎င်းတစ္ဆာတော်သည်မိုးတိမ်သို့၎င်းမိပါ၏။ဖြောင့်မတ်တော်မူခြင်းတရားသည်ကြီးမားစွာသောတောင်ရိုးနှင့်တူပါ၏။တရားစီရင်တော်မူချက်တို့သည်အလွန်နှက်နှဲရဖြစ်ကြပါ၏။အိုသာရဖျားကိုယ်တော်သည်လူမျိုးနှင့်တိရိစ္ဆာန်မျိုးကိုစောင့်မတော်မူ၏။အိုဖျားသခင် ကယူနာတော်သည်အလွန်မြတ်နိုးပွဲဖြစ်ပါ၏ထို့ကြောင့်လူသားတို့သည်အတောင်တော်အရေးကိုခိုလုံလျက်နေရကြပါ၏အိမ်တော်၏ကျွဲဝခြင်းနှင့်ရောင်ရဲလျက်နေ၍ကိုရောဤချမ်းသာမျက်ရည်ကိုတောက်စေခြင်းကအခွင့်ပေးတော်မူ၏အကြောင်းမူကားကိုရောထံမှအသက်ဆန်းရည်တွင်ရှိပါ၏အလင်းတော်ထဲမှအကျွန်ုပ်တို့သည်အလင်းကိုရကြပါ၏ကိုရောကိုတည်သောသူတို့အားဂယူနာတော်ကို၎င်းသဘောဖြောင့်သောသူတို့အားဖြောင့်မတ်တော်မူခြင်းတရားကို
ဒီနေ့ကျွန်တော်တို့ရဲ့အကျဉ်းထုတ်ခုလုံးပါပြီ။မတရားသောသူတို့သည်အကျဉ်းထုတ်ကိုနေရာမရွှေ့ကြပါစေနှင့်ဒုစရိုက်ကိုပြုသောသူတို့သည်ထိုအရ၌ပင်လဲလျက်နေရကြပါ၏။လဲခြင်းကိုခံရသောကြောင့်တဖန်ထား ခန်းကြီး 39 လူစိုးတို့အကြောင်းကြောင့်စိတ်မပူနှင့်မတရားသဖြင့်ပြုသောသူတို့ကိုမညူစုနှင့်အကြောင်းမူကားသူတို့သည်မကြမမြင့်မီမျက်ပင်ကဲ့သို့ရိတ်ချင်းကိုခံရ၍စိမ့်သောပြိုးပင်ညှိုးနွမ်းတဲ့ကဲ့သို့ဖြစ်ရလိမ့်မည်။ထာဝရဘုရားကိုခေါ်လုံ၍ကောင်းသောအကျင့်ကိုကျင့်လော့ပြီးတော်၌နေ၍တစ္ဆာတရားကိုကျက်စားလော့ထာဝရဘုရား၌မွေးလျောခြင်းရှိလော့တို့ပြုလျင်စိတ်နှလုံးအလို ပြေဆောင်ရသောအခွင့်ကိုပေးတော်မူမည်ကိုမှုရာကိုထာဝရဘုရား၌အပ်လော့ကိုရောကိုကူးစားလော့တို့ပြုလျင်စည်ရင်တော်မူမည်တင်းဤဖြောင့်မတ်ခြင်းအကြောင်းကိုအလင်းကဲ့သို့၎င်းတရားသဖြင့်ပြုခြင်းအရာကိုမွန်းတဲ့ရောင်ကြီးကဲ့သို့၎င်းဖော်ပြတော်မူမည်ထာဝရဘုရားရှိမှညီဝတ်စွာနေ၍ကိုရောကိုငန့်လင်လော့မိမိမှု၌အောင်တတ်သောသူမကောင်းသောအကြံစီတို့ကိုပြီးစီးစေသောသူ၏အကြောင်းကြောင့်စိတ်မပူနှင့်အမျက်မထွက်စေနှင့်
신진고칸야자레미타라피아고묘린도두루무가삐로고어무이칸야자레미카나자비마마디야도두디마시야두이니야고세세샤위마뚜야세이낸차도두루무가삐로고어무이칸위냐비아도냐인데친나이외려자레미마디야도두디펴마도두두패나이짠시위안도와캐제이다이도도래두이니예칭야미고ဖျားရှင်တည်မြင်၍သူ့ကိုပြုံးရဲတော်မူ၏မတရားသောသူတို့သည်ဆင်းရဲငတ်မွသောသူတို့ကိုလဲချခြင်းက၎င်းဖြောင့်မတ်စွာကျင့်သောသူတို့ကိုတတ်ခြင်းက၎င်းဓားကိုထုတ်လျက်လေးကိုတင်လျက်နေတတ်ကြ၏
သူတို့လည်းသူတို့ဓာသည်သူတို့နှလုံးထဲသို့ဝေလိမ့်မည်သူတို့လေးတို့သည်လည်းကြိုးကြလိမ့်မည်ဖြောင့်မတ်သောသူ၌နေသောဥစ္စာသည်မတရားသောသူကြီးတို့၌ကြွယ်ဝသောဥစ္စာထက်တာ၍ကျေးဇူးရှိ၏အကြောင်းမူကားမတရားသောသူ၏လက်ယုံသည်ကြိုးရလိမ့်မည်ဖြောင့်မတ်သောသူကထာဝရဘုရားမဆာတော်မူ၏ဖြောင့်မတ်သောသူတို့၏နေရကာလကိုထာဝရဘုရားတိမှတ်တော်မူ၍သူတို့၏အမွေဥစ္စာသည်စင်မြဲတည်လိမ့်မည် သူတို့သည်ခရင်သောကာလ၌မျက်နှာမပြတ်အစာခေါင်းပါသည့်ကာလ၌ဝါစွာစားရကြ၏မတရားသောသူတို့မူကားပျက်စီးခြင်းသို့ရောက်ရကြမည်ထာဝရဘုရား၏ရန်သူတို့သည်ကြက်စားရအယက်၏အသေးကဲ့သို့ဆုံး၍မိခိုးဖြစ်လျက်ကွယ်ပြောင်းကြလိမ့်မည်မတရားသောသူသည်ချင်းငှား၍မဆက်ဘဲနေတတ်၏ဖြောင့်မတ်သောသူမူကားတနာသောစိတ်ရှိ၍ပေးတတ်၏ကောင်းကြီးပေးတော်မူခြင်းကိုခံရသောသူသည်ပြီးတော်ကိုအမွေခံရလိမ့်မည်ကျိန်တော်မူခြင်းကိုခံရ
tu dua ya lango nida domu i, tu du di le do le song ya du meyau ya, jiangmu ga thara piya di tu i le gu kai ma domu i, piya ma do du di sun pi chengu kanya di jiang, tu i dam yiro di tang yue saya di jiangu, nga di ate piu di kalama sa yue u di dai au me mien zibu, tu di sen tana do sei shi di ne, tu ruwa ru a chi nga da di piya yue, tu i dam yiro di kang ji meng lagu kanya jia i.두지아고루에샹위두지아고뷰러두뷰린생미의내야레미타라피아디디아고니댓더무이미미탄신두루고레손더무무두루디사우마러무진고생미의칸야자레미마디아더두이따미러무가배신진고칸야자레미펴맛더두루디비러고어무이칸위생미의내야자레미펴맛더두이노디빈야고무에소다이두이샤디레디아더자가고뼈소다이타라피아이디아로디두이세이나롱테마디디피위두두아도아카마쳐마레야마디아도두디펴맛도두고쳐묘위따칭가샤잔다이두도레타라피아디토두이레나이펴맛도두고손빗도무미마호아시칸야도아카빗시인도무미마호타라피아고묘린위란도고샤오도아로비도고어무이칸야도아쿠니지묘도무미마디아도두루송숑진고텐디지민야레미마디아도두디소디아뷰위파우옌아얏마지부아도띠빈란란시드게도고고고뺀부아세디고나미야도레나우드판두디유도아유괴뼈이두고레나샤유마뚜야송린진디아고싸우샤오로펴맛진디아고지슈신진로토도뷰도두디아소나이냐이댓친고칸사야레미뺀마도두빠우도디뺏시진도야오유마디아도두로디아소나이배신진고칸야자레미ဖြောင်းမှတ်သောသူတို့၏ကဲတင်ခြင်းအမှုကိုသာရဖျားစီရင်တော်မူ၏ဘေးရောက်သည့်ကာလ၌သူတို့ခိုးလုံရန်ဖြစ်တော်မူ၏သာရဖျားသည်သူတို့ကိုမာဇကဲတင်တော်မူမည်ယုံကြည်ခိုးလုံသောကြောင့်မတရားသောသူတို့လက်မှနှုတ်ယူကဲတင်တော်မူမည漢字38โอทาระพะยาอเมดอถั่วยะจนุกโกอปิตินดอมะมุบาเนปิ้นสวาดอไสดอชียะซ้อมมารอมะมุบาเนมะยารอรุทีอจนุก၌ซูวินยะเลดอทีอจนุกโกไหนเลยะชีบาอีอเมดอถั่วดอจ่องอจนุกอตาทีจ้ํามาเจนมะชีบาดูซัยอปิจ่องอโยมะเรมาตะตาเจนมะชีบาအကျွန်ုပ်ပြုမိသောဒုစရိုက်တို့သည်အကျွန်ုပ်ခေါင်းကိုလွှမ်းမိုး၍လေးသောဝန်ကဲ့သို့အကျွန်ုပ်မထမ်းနိုင်အောင်လေးကြပါ၏အကျွန်ုပ်မိုက်သောအမှုကြောင့်အနာတို့သည်နံစော်၍ကြီးရွက်လျက်ရှိကြပါ၏အကျွန်ုပ်သည်ပြင်းထန်စွာခံရ၍အလွန်နှိမ့်ချလျက်ကြမ်းတမ်းသောအဝတ်ကိုဝတ်လျက်တစ်နေ့လုံးတွားရပါ၏အကျွန်ုပ်ခါသည်ပူလောင်သောအနာဆွဲ၍အသားသည်လည်းကျန်းမာခြင်းမရှိပါနှုံနှဲ့ခြင်းကြေကွဲခြင်းရှိ၍စိတ်နှလုံးလှုပ်ရှားသဖြင့်အော်ဟေးရပါ၏။အိုဖုရားရှင်အကျွန်ုပ်အလိုရှိသမျှသည်ရှေ့တော်၌ထင်ရှားပါ၏။အကျွန်ုပ်ညီးတွားခြင်းကိုလည်းအကျွင့်မဲ့တည်တော်မူ၏။အကျွန်ုပ်ဤနှလုံးတုန်လှုပ်၍ခွန်အားလဲကုန်ပါပြီ။မျက်စိအလင်းကွယ်ပြောက်ပါပြီ။အကျွန်ုပ်ဤအဆွေခင်ပွန်းအပေါင်းအဖော်တို့သည်
အကျွန်ုပ်အနာရောဂါကြောင့်ဝေဝေးရလျက်ပေါက်ဖော်တို့သည်လည်းရှောင်လျက်နေကြပါ၏အကျွန်ုပ်အသက်ကိုရှာတော်သူတို့သည်ကြော့ဝင်းများကိုထောင်ထားကြပါ၏အကျွန်ုပ်၌အပြစ်ပြုခြင်းအခွင့်ကိုရှာတော်သူတို့သည်တစ်နေ့လုံးမနာလိုသောစကားကိုပြော၍မကောင်းသောပရိယေကိုကြံစီကြပါ၏အကျွန်ုပ်မူကားနာပင်သောသူကဲ့သို့မကြားနှုတ်ကိုမဖွင့်တတ်သောလူကဲ့သို့ဖြစ်ပါ၏နာမကြားပြန်၍မငင်းနိုင်သောသူကဲ့သို့ဖြစ်ပါ၏အကြောင်းမူကားအိုထာဝရဘုရားကိုရောကိုအကျွန်ုပ်ကိုးစားပါ၏အကျွန်ုပ်၏အရှင်ဘုရားသခင်ကိုရောသည်ပြန်ပြောတော်မူမည်သို့မဟုတ်သူတို့သည်အကျွန်ုပ်အမှုမှာဝမ်းမြောက်ကြပါလိမ့်မည်အကျွန်ုပ်သည်ခြေချော်သောအခါအကျွန်ုပ်တစ်ဖက်၌ကိုယ်ကိုချီးမြှောက်ကြပါလိမ့်မည်ဟုလျှောက်ပါမည်အကျွန်ုပ်လဲလူသည်ဖြစ်၍ကိုယ်စည်ရင်ချင်းကိုအစဉ်အောင်းမေးလျက်နေရပါ၏ကိုယ်အပြစ်ကိုဖော်ပြပါ၏ပြစ်မှားမိသောကြောင့်စိတ်ပူပန်ခြင်းရှိပါ၏အကျွန်ုပ်ဤရန်သူတို့ကကြမ်းမာလျက်ခွန်အားကြီးလျက်ရှိပါ၏အကျွန်ုပ်ကိုမဟုတ်မမှန်ပဲမုန်းသောသူတို့ကများပြားကြပါ၏အကျွန်ုပ်သည်ယေရှုတရားကိုကြိုးစား၍ကျင့်သောကြောင့်ယေရှုအတွက်အပြစ်ပြုတတ်သောသူတို့သည်အကျွန်ုပ်ကိုရံဘက်ပြုကြပါ၏အိုထာဝရဖုရားအကျွန်ုပ်ကိုစွန့်ပစ်တော်မူပါနှင့်အကျွန်ုပ်ဤဖုရားအကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်အကျွန်ုပ်ကိုကယ်တင်တော်မူသောဖခင်ရှင်ခန်းကြီး39ငါသည်စကားဖြင့်မျှမပြစ်မှားမည်အကြောင်းကိုအကျင့်ကိုသတိပြုမည်မတရားသောသူသည်ငါရှိမှရှိစဉ်ငါသည်ကိုနှုတ်ကိုချီနှောင်မည်ဟုငါပြောထား၏စကားမပြောဘဲအလျင်နေ၏ကောင်းသောအရာကိုပင်မပြောထိုသို့နေစဉ်ငါသည်စိတ်ညစ်ညူးခြင်းရှိ၏ကိုအထဲမှနှလုံးပူဆွေးခြင်းရှိ၏ငါညှီးတွားစဉ်မီးလောင်လေ၏ထိုအခါငါသည်နှုတ်မွက်၏အိုသာရဖျားအကျွန်ုပ်သည်ကိုပြက်တတ်သောသဘောကိုသိရပါမည်အကြောင်းအကျွန်ုပ်၏လမ်းဆုံးကို၎င်းအကျွန်ုပ်၏အသက်အပိုင်းခြားကို၎င်းသိစေတော်မူပါအကျွန်ုပ်အသက်တာကိုတမိုက်မျှသာခံထားတော်မူပြီးအကျွန်ုပ်အရွယ်သည်ရှေ့တော်၌ဘာမျှမဟုတ်တကဲ့သို့ဖြစ်ပါ၏အကယ်စင်စစ်လူမည်သည်ကားလူ၏အထွတ်သို့ရောက်တော်လဲအနတ္တတက်တက်ဖြစ်ပါ၏အကယ်စင်စစ်လူသည်အရေး၌သာကျင်လည်ပါ၏အကယ်စင်စစ်လူတို့သည်အကျိုးမဲ့ပင်ပန်းကြပါ၏ဥစ္စာကိုစီးဘူးတော်လေအဘယ်သူရအံ့ဒီကိုမသိရပါယခုမူကအကျွန်ုပ်သည်အဘယ်သူမျောလင်းရပါမည်နည်းအိုထာဝရဖျားကိုရော၌သာမျောလင်းစရာအကြောင်းရှိပါ၏ပြစ်မှားမိသည်မြသောအပြစ်တို့မှအကျွန်ုပ်ကိုလွတ်တော်မူပါမိုက်သောသူတို့၏ကဲ့ရဲ့ခြင်းကိုခံစေတော်မူမူပါနှင့်ကိုရောစီရင်တော်မူရာဖြစ်သောကြောင့်အကျွန်ုပ်ပြောစရာမရနှုတ်ကိုမဖွင့်ဘဲနေရပါ၏အကျွန်ုပ်ကိုဒဏ်ခတ်တော်မူမူပါနှင့်ဦးလက်တော်အောင်၌ဆုံးမခြင်းကိုခံရ၍အာကုန်ပါမည်ကိုရော်သည်လူတို့အပြစ်ကြောင့်ဆုံးမ၍ဒဏ်ခတ်တော်မူလျင်ပိုးရွာဖြတ်တတ်သကဲ့သို့လူတို့၏တင့်တယ်ခြင်းအတည်ကိုပြေပြောက်စေတော်မူ၏အကယ်စင်စစ်လူခတ်သိန်းတို့သည်အနတ္တတက်တက်ဖြစ်ကြပါ၏အိုထာဝရဖျားအကျွန်ုပ်ဆုတောင်းခြင်းပတ္ထနာကိုကြားတော်မူပါအကျွန်ုပ်အော်ဟစ်သောအသံကိုနားထောင်တော်မူပါအကျွန်ုပ်မျက်ရည်ကိုကြည့်၍နေတော်မူပါနှင့်ဘိုးဘေးအပေါင်းတို့သည်ဖြစ်ဘူးသကဲ့သို့အကျွန်ုပ်သည်ရှေ့တော်၌ဧည့်သည်အာဂန္တုဖြစ်ပါ၏အကျွန်ုပ်သည်ရွေသွား၍မပြောင်းမီတွင်တည်သာရမည်အကြောင်းမျက်နာလွှဲတော်မူပါအခန်းကြီး40ငါသည်ထာဝရဘုရားကိုစေစေမျှော်လင့်သည့်ကာလငါကိုမျက်နှာပြု၍ငါအော်ဟစ်သောအတန်ကိုကြားတော်မူ၏ပျက်စီးရာတွင်းနှင့်အလွန်ဆိုးသောရွှန့်တဲကငါကိုဆဲနှုတ်ပြီးလျင်ငါခြေတို့ကိုကြောက်ပေါ်မှတင်၍ငါခြေရာတို့ကိုတီးစေတော်မူ၏ထို့သောငါတို့ဘုရားသခင်ကိုချီးမွမ်းရာတခြင်းတဲ့ကိုငါမွဲ့ဆိုစေခြင်းကအခွင့်ပေးတော်မူ၏လူများတို့သည်သိမြင်၍ကြောက်ရွံ့သောစိတ်နှင့်ထာဝရဘုရားကိုကိုးစားကြလိမ့်မည်မာနထောင်လွှားသောသူနှင့်မိစ္ဆာတရားလမ်းသို့လွှဲသွားသောသူတို့ကိုမမိမဝဲသာရဖျားကိုကိုးစားသောသူသည်မင်္ဂလာရှိအကျွန်ုပ်၏ဖျားသခင်သာရဖျား
အကျွန်ုပ်တို့အဖို့ပြုတော်မူသောအံ့ဖွယ်အမှုတော်နှင့်ကြံစီတော်မူသောအကြံစီတို့သည်များလှပါ၏ရှေတော်၌အစဉ်တန်းရှောက်၍မကုန်နိုင်ပါအကျွန်ုပ်ထုတ်ဖို့ကြားပြောမိဟုဆိုသောရေတွဲ၍မကုန်နိုင်အောင်များလှပါ၏ကိုတော်သည်ရင့်နှင့်ပူဇော်တတ်ကားကိုအလိုတော်မရှိသည့်ဖြစ်၍အကျွန်ုပ်နားကိုဖွင့်တော်မူပြီးမိရှုရာရင့်နှင့်အပြစ်ဖြေရာရင့်များကိုတောင်းတော်မမူသောအခါကျမ်းစာလိမ့်၌အကျွန်ုပ်ကိုအမှတ်
ကိုယ်တော်၏အလိုကိုဆောင်ရ၌အကျွန်ုပ်သည်အားရဝမ်းမြောက်ပါ၏ကိုယ်တော်၏တရားသည်လည်းအကျွန်ုပ်နှလုံးထဲမှာရှိပါ၏ဖြောင့်မတ်ခြင်းတရားကိုပရိသတ်ကြီးအလင်မှာအကျွန်ုပ်ဟောပါပြီအိုထာဝရဘုရားအကျွန်ုပ်သည်ကိုယ်နှုတ်ကိုပိတ်၍မနေချောင်းကိုကိုယ်တော်တည်တော်မူ၏ဖြောင့်မတ်စွာစီရင်တော်မူခြင်းတရားကိုအကျွန်ုပ်သည်ကိုယ်နှလုံးထဲမှာဟွက်၍မထားပါသစ္စာဆောင်တော်မူခြင်းတရားနှင့်ကဲတင်
Sego, Macho Diva Nick, Cayunaro Nick Desarodi, Genogo, Saint Stoma Bazino, A Jamuga, Timothy Miazwado, Beu Badudi, A Genogo Wanjababi, A Geno Mio Machina on Cayado, A Piedodi, A Genogo Mijababi, A Geno Zabin Tem Miabia di Pieu, A Geno Nalodi, Ajobabi, O Tarabia, A Genogo No Yuchinga, A Lo Shiromuba, O Tarabia.A genogo maza jinga liemian puro muba. A geno tego tachinga shajano du bando di. A shakwe yu miena piaja bazido. A geno night and ye abujano du rudi, lan jingo kanya yu, shajau chendo yauja bazido. A genogo ehe ehe hu, sudo du rudi, a shakwe jin apshin, mind we jabazido. Gorogo shado du bando di, goro night, wamyao shun lan jabazido. Gedino mujin jizugo, nida do du rudi. Tarapia bongiro muzi di hu.A same a bia pioja bazido. A geno muga. Say a gamodole, Tara piadi, a genogo, almiro mui. Goro di a genogo, maza dodu. Get in odu, pito mui. A geno e piadaki. Silent o mumubane. Kanji lizard. Say a dodu, almi dodu di, mingla shi.Kayan or Gala night to go Tarapia get no domumi. Tarapia di Salma, you at the Chana Biro Mudipin. To do the Biro night gongi minglago, Kayalemi. To do go Yanduro, Lodo, Goro di Adomumuba. Do the Napia, don't lonely doca, Tarapia di Taupe no mumi. Now you nis in Gala, Goro di Dui, Eya Shizimiago, Lambia no mumi. Na shall so yadiga. O Tarapia. A geno go the Naro muba.A geno di gorogo, piamami di pie. A geno night say winye and nago, piausiro mubahu, shall so e. Nayanduroga, do the te ue tui namadi, a pe gala ma, de mio lemi nihu. Nago manado ue so da jai. Nago gila do do the muda zagago piotai. Do e naloni le magano a jango, si budi ne. Tradwado a car, topo piotai. Nago mono do bono di nago yambe pue. Diao ne diao dodo piolia.Nga nai magao no jango, janzi da jai. Tu nai adama muya, swaga di pie yue. Taka lelien, nautapa mataya hu, suja yi. Ake sensei nga yong yue. Nga momo sado, swekemundi, nga go chene chao di. O Tara pia. Duro piego, jano sap bina mi chao. Jano go tana yue, ta miao siro muba. Jano yi yandu di. Jano a manai jango tao yue. Goro di, jano go mian noro mu di hu, tiya ba yi. Goro di, jano go.A geno so lingin a yan nine maza yu. Gala sin set. Shiro tama nia biro muladan. Idri la mui piadakin dihudo tara piadi. Gaba seset mingla shiro muzidri. Ame ne ame. Kanji Lizan Nick. The Mandy Eddie Yezido Chango down down the ghetto. A geno winyan the Gorago down dava di Pia. Now winyan the Piat candy who do a deshin of Mudo Piago, not lie. A begala ma Piat can tano do yawi. Mianna Piaya Annie.
ตุรบารุกะเต็งพิยาทขินทีอเปมาชีตะนี้หุงาโกอเซนเปียวโซจาทะภิญงาเมยยีทีเนญญะมะเปะงาซ้าเสียพิยาอิโทอเชนยาโกงาอ้อมเมยล้วยเนเซนด้วยงาไส้ณะลงทีจีกวยเลียชีอะเจ้าหมู่กางาทีลูซุมะเนปองพอเลียชวนลั้นเจนอะตันท้อมะนาปิวเจนอะตันโดโกเปียงโซล้วยตะมะปวยขันดอลูซุมะเนอะตู ဖျားသခင်အိမ်တော်တို့ပြင်းရင်းစွာတွားလာလေပြီ။အိုးငါဝိညာဉ်သင်ဒီဘဲကြောင့်ညှိုးငယ်သည်နီ။ငါထဲမှာဘဲကြောင့်မငြိမ်မှုအရှိသည်နီ။ဖျားသခင်ကိုမျှော်လင့်လျက်နေလို့ငါကိုကယ်တင်တော်မူသောအရှင်ငါကိုကူးပွေတော်ဖျားသခင်ကြီးစွာကိုငါချီးမွမ်းထောမနာပြုရလေအံ့တည်း။အကျွန်ုပ်စိတ်ဝိညာဉ်သည်အကျွန်ုပ်အထဲမှာညှိုးငယ်လျက်ရှိပါ၏။အเจ้าမူကားယော်ဒန်မြစ်ကမ်းဟေရမုန်တောင်ယို မိဇရာဂုံးပေါ်မှာကိုရော့ကိုအကျွန်ုပ်အောင်းမိပါ၏။ရေပွေတော်များအတံပလန်နှင့်တကွဝဲဩဃတစ်ခုကိုတစ်ခုဟစ်ခေါ်၍လိုင်းတဘိုးတော်အပေါင်းတို့သည်အကျွန်ုပ်ကိုလွှမ်းမိုးကြပါမည်။သို့တော်လည်းထာဝရဘုရားသည်နေ့အခါတနာချင်းကြီးစွာကိုပေးချတော်မူ၏။ညဤအခါ၌လည်းဂုံးတော်ကိုတခြင်းဆိုလျက်ငါဤအသက်သခင်ကိုပတနာပြုလျက်ငါနေ၏။အကျွန်ုပ်ကိုဘဲကြောင့်မေးလျော်တော်မူသည်နီ။ရန်သူညှင်းဆဲနှိပ
ငါအကြောက်ဖြစ်တော့ဘုရားသခင်ကိုငါရှောက်ရ၏ငါရန်သူတို့ကသင်၏ဘုရားသခင်သည်အဘယ်မှာရှိသနည်းဟုငါ့ကိုအစဉ်ပြောဆိုကြသဖြင့်ငါအယိုးတို့ကိုချိုး၍ကဲ့ရတတ်ကြ၏အိုးငါဝိညာဉ်သင်သည်ဘယ်ကြောင့်ညှိုးငယ်သနည်းငါထဲမှာဘယ်ကြောင့်မငြိမ်မွေးရှိသနည်းဘုရားသခင်ကိုမျှော်လင့်လျက်နေလော့ငါ့ကိုကဲ့တင်တော်မူသောအရှင်ငါကူးပွေတော်ဘုရားသခင်ကြီးစွာကိုငါချီးမွမ်းထောမနာပြုရလေအံ့တည်း ကန်ဂျီ 43 ဘုရားသခင်အကျွန်ုပ်မှု၌တရားဆုံးဖြတ်တော်မူပါဂယုဏမရှိသောလူမျိုးတစ်ဖက်ကနေ၍အကျွန်ုပ်မှုကိုစောင့်တော်မူပါတစ္စာမရှိမတရားသောသူ၏လက်မှအကျွန်ုပ်ကိုကယ်လွှတ်တော်မူပါကိုရောသည်အကျွန်ုပ်ခိုးလုံရာဘုရားဖြစ်တော်မူ၏အကျွန်ုပ်ကိုအဘဲကြောင့်စွန့်ပစ်တော်မူသည်နီးညံသူညှင်းဆဲနှိပ်စက်ခြင်းကိုခံရ၍ အကျွန်ုပ်သည်ကြံတန်းသောအဝတ်ကိုဝတ်လျက်ဘဲကြောင့်နေရပါသည်နီးအလင်းတော်နှင့်တစ္စာတို့ကိုဆေလွတ်တော်မူပါသူတို့သည်လမ်းပြ၍တန်ရှင်သောတောင်တော်သို့၎င်းတဲတော်သို့၎င်းအကျွန်ုပ်ကိုပို့ဆောင်ပါစေသောတို့ပြုလျင်ဘုရားသခင်ရစ်ပလင်သို့၎င်းအကျွန်ုပ်ဝမ်းမြောက်ရွှင်လန်းရာဘုရားသခင်ထံတော်သို့၎င်းအကျွန်ုပ်သည်ရောက်လာ၍ကိုရောကိုစောင့်တီးလျက်ကြီးမွန်းထောမနာပြုပါမိဖေယအကျွန်ုပ်၏ဖေ
ngāgu kētēn o mūdō āshēn, ngāgu kētō pēyātakīn i jīzurāgu, ngā chīmuān tōmanā, pūyālī āndarī. Kanji Lizali O Piyadakhe Shilon Le Bido Galare Wobiro Letter Nai Biro Mudo Mugu Duro Bio Yue Chenodo Di Korain Jaya Jababi Dabam Yodarugo Letter Pin Nay Toyue Chenodo I Bobe Miago Nea Charo Mui Dabam Yodarugo Nay Say Yue Bobe Miago Pianboazi Romui Duro Di Ko Dapin Tomigo Soya Jadi Mahoba Golepin, Gogo Kedin Jadi Mahoba. Goro Lucido Jong, Leia Leondo Ne, Yanaro Len Abin Drogo Kedin no Mui. O Piadaki, Goro the Geno E. Shimbian Pieto Mui. Yago Mui Kedin Yen Jango Sien no Muba. Goro Apin Geno Do the Yandu Miago Don Cha Jabazido. Yambebudo Drogo, Namaro Apin Nea Do Queen Shijabazido. Go Nai Bado Lego, Geno di Mugosa, Go Dadi, a Geno Go Makayaba. ကိုယ်တော်သားလေးအကျွန်ုပ်တို့ကိုရန်သူလက်မှကယ်လွတ်တော်မူ၏ကျွန်ုပ်တို့အားမုန်းသောသူများကိုလည်းအရှက်ခွဲစေတော်မူ၏အကျွန်ုပ်တို့သည်မချမလတ်ဖျားသခင်၌ဝါကြွား၍နာမတော်ကိုအစဉ်မြဲချီးမွမ်းကြပါ၏သို့တော်လည်းကိုယ်တော်သည်အကျွန်ုပ်တို့ကိုစွန့်ပြစ်၍အရှက်ခွဲစေတော်မူပြီးအကျွန်ုပ်တို့ဘိုးချေနှင့်အတူကြွားတော်မူပါအကျွန်ုပ်တို့ကိုရန်သူရှေ့မှပြန်ပြေးစေတော်မူ၍မုန်းသောသူတို့သည်
alulu luyu yajai. Henlia pido tumia gedu, chenotugu alaiwe. Daba muda rudin, a yaya quebiazi romui. Goro ilumiago, a puma kame yang yue. Yano apin, siwarogu, dubazi romudi moho. A chenotugu, a nichemia kaya ya pawanjina nido dumia, piaye buwe. A shakwea piace chinga sienomui. Daba muda rudi, a chenotugu, bonkaya do quin. Luzuru di Kaunya Yado Kungu, Piromui, Kaya Dodu Ni, di Piedo du Izaga Jang Lagao, Yampe Pudo du Ni, Lesa Chido du Imiana Jang Lagao, Achenodi, Ku Shia Guejin Jango, Sin, Miamma Puyabai, Miana Shechin Apin, Monlia Niabai, Tumiala Kaya Dole, Achenodi, Gorogo Mamilio, Tisarogo Mapiajaba, Saint Alone di Naudo Maso, Diaro Lama, Lue Madua Jaba, Goromuga, Miquinia Yama, a genodogu, chope, nay say you. They chin yin, pongan no boi. A genodo di, go piat king namarogu, melio you. Daba mui piatando, lego, sandy, manly. Nalo night, wet hado, a yam yago, piat king tiro mudi pay you. To a mugu, mesebe nido mumilo. A guess in ze guru adre, genodo di, a semabiat de da chingu, kaya jabai. Tapoya tado togedo, a genodogu, duruba mada jabai. O Payashi, Noro Muba, a bejang chains at Domudani, Taro Muba, a genodogo sen, Sumbia Domuba net, genodo Kayado, Nature Genet, Yenze Jingo, Yanaro Lue Bejang, Melio Romudani, genodo is a winning the me die on Nature Jingo, Kayaway, Yembale me night Gallia Shivai, a genodogo Maza do Paya, Taro Muba, the Unaro Ne and ye, we know Domuba. Nasa in alone the Mingla Zagane Puetalia Shiwe Nasi and Do Iago, Shimian Shiro Nai Mueso be an Nasha di Le Lema Juanjendo, Say ye Kenye Piai Goro di Lumiote Saint Labai No Do di Jesus Gane Pison Bai Tojang Piatkindi Gorogo Samia Gongji Bidomui The Goji Do Ashen Bong at the Yero Pieto Goro I Dago Bound on Nai Siro Muba This idea, Nunyan Jindia, Pyoma Chindia Jow, at the Euro Tenshali, Aumi Yui, Sizwara Muba, Leia Ledole, Jama Puedo, Ayago, Goro Abiava Lemi, Shimbian Yan Duro Nalon Hema, Miaro Rudi, Teddy Pi Yui, Ludo di, Chiro Aung Night, Lejabai, O Piadaki, Goro Ibelin, the Nasa Tara Belin Pibai. Muran, a jaw, the jabu, a muine, pizon yue. Ne the domu, a pijabai. A pibidom, men mirodi. Mamma made that a win pivot. Leia robema, opera, sweet as a sendo. Miao daro nea, pibai. Nga the me not hollow. Saint Jen yue na yu lo. Go muda jenne, go by ingo, miliolo. Dobulin. Then lado a single shimbian di, nilo so medomu. Do the day a shimpido jow. Do go, go below. Do room men me ma sa yue. Luzurin Oza Yada do Rudile, Less Hong Bana Bali, Tingu, Pyo Pia Yaja Lemi. Shimbian the Miro the Twin Night. Gong at the Ye, the Dead She. She Pian Cheledo, a word Zago Sin Yi. Zane Gale, Shimbian Tando Sangayai. Now like do Bampo, Bureau Miagule. Goro Tando, Dunya Lemi. Wan Miao Shuan Lando, Chenya Ne Sangay. Shimbian Yi Nando, the Wen Yaja Lemi. Goro Iba Miagoza, Da Miago Yayu. ยีจีตะเปลี่ยนลงတွင်เมียนยาไนคันธารบุเลยมีอะจนุดีโกรออีนามะကိုလူမျိုးအစဉ်ဆက်အောင်မေကျော်စောစေသဖြင့်လူမျိုးတို့ဒီကဘာဆက်ဆက်ကိုရောကိုကြီးမွန်ကြလက်တန်တည်း အခန်းကြီး 46 ဘုရားသခင်သည်ငါတို့ခေါ်လုံရာဖြစ်၍ခွန်အားကိုပေးတော်မူ၏။ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏။ထို့ကြောင့်ပထဝီမြေကြီးသည်ရွေ့သွား၍
tong mia tong lo liya tamo diya do cha don le ngaro di chao lan jin ma shi tamo diya yi di ho ho mi yue mwe nao ba le si line de bo tha de phin tong mia tong lo ba le si mye de mye shi de yi tho mye yi di si yue phya thakin myo di hu do a mye song do phya chain wut do mu ya tan shin do myo ro go shwin lan si dai yi tho myo di phya thakin chain wut do mu ya phye yue tong lo chin ma shi ya mo dao lin sa nai phya thakin ku ma ro mu lai mi ဘုရားကိုဖျားသခင်ပိုင်တော်မူ၏အထူးသဖြင့်ချီးမြှောက်ခြင်းရှိတော်မူ၏အခန်းကြီး 48 ထာဝရဘုရားသည်ကြီးမြတ်တော်မူ၏။တန်ရှင်သောတောင်တော်ပေါ်မှာငါတို့ဘုရားသခင်၏မြို့တော်တွင်အထူးသဖြင့်ထောမနာကြီးမွန်းခြင်းကိုခံထိုက်တော်မူ၏။မြေကြီးတစ်ပြင်လုံးရွှင်လန်းရာစည်းအောင်တောင်ထိပ်သည့်အစင်းလှပေ၏။မြောင်မျက်နှာဘက်၌မဟာမင်းကြီး၏မြို့တော်သည်တည်၏။ထိုမြို့၏ဘုံဘိမှန်တို့တွင်ဘုရားသခင်၌ခိုးလုံရသည်ကိုသိရ၏။ရှင်ပြန်တို့သည်စည်းဝေး၍အတူလျှောက်သွားကြ၏။မြင်သောအခါမှိုင်တွေ
모르고 초피해도 실리니 뚜드게도 피자이 나로디 자부디 이따이 강경 보채신 타라 피아이 묘 나로 피아드킨이 묘로 나이 뚜미인 야자이 피아드킨디 묘로고 센미에 디제로 묵니 오 피아드킨 제노도디 베이만노레마 그유나로고 아오메자바이 오 피아드킨 나마로디 미지존 따이온 낭비아디 니루 공 어디로래 낭비아리에 시바이 레야레도디 표면진 디야네 삐와리에 시바이 디야시인노무제미아장 지용당디 완묘유 유다 묘드미로디 쉰란자바이 다미로 아자벼미 이장 지용묘고 빠빠레유 삐오로고 예드외자로 옌다로고 맞유 봉베만묘고레 신진자로 아장무가 토비야드킨디 칼라아센미에 나로이 비야 폿도무이 대디 칼라따이앙 나로고 보상노무레딴디디 간지 49 루미아 방도 자자로 칸댕도 로가다 아욧 음얏
ကျွဲဝါတော်သူဆင်းရဲတော်သူတို့တညီတညွတ်တဲ့နားထောင်ကြလော့ငါနှုတ်သည်ပညာကိုမွဲ့ဆိုမီငါနှလုံးသည်ဉာဏ်နှင့်ဆိုင်သောအရာကိုဆင်ခြင်းမီပုံစကားသို့ကိုနားကိုလှည့်လျက်နဲ့နေသောအရာကိုစောင့်တီး၍ဖွင့်ပြပေရန်ခရင်ဆိုရုပ်သောကာလ၌ငါ၏အရာကိုလူယူခြင်းတော်သူတို့၏ဒုစရိုက်မှုသည်ငါကိုဝိုင်းတော်လဲငါသည်အဘဲကြောင့်ကြောက်ရမည်နီထိုသူတို့သည်ကိုဥစ္စာကိုကိုးစား၍ကိုစည်းစိမ်များသောကြောင့်
ဒီလိုအသက်ဝိညာဉ်ဤရွေးရန်အဖို့ကြီးလာပေ၏သူတို့ဖြစ်၍အစဉ်ရှုံးလျင်နေရမည်ရွေးလျင်အစဉ်အမြဲအသက်ရှင်ရ၏ပု္ပ္ပဆတ်ခြင်းတို့မရောက်ရာထင်ရှားသောအရာဟုမူကားပညာရှိသောသူတို့သည်တည်ထကြ၏ထို့အတူမိုက်သောသူနှင့်တိရိစ္ဆာန်သဘောရှိသောသူတို့သည်ပျက်စီးခြင်းတို့ရောက်၍မိမိတို့ဥစ္စာကိုသူတို့ဘာလို့၌ခြံထားကြ၏မိမိတို့အိမ်သည်ထာဝရဖြစ်လိမ့်မည်မိမိတို့နေရာလဲလူမျိုးအစဉ်ဆက
တို့ရရင်လူသည်ခုံအတီ၌မတီမနေတတ်ပျက်စီးခြင်းတို့ရောက်တတ်သောတရိษံနှင့်တူ၏ထိုတို့ပြုမှုခြင်းအရာသည်သူတို့၏ကိုးစားရာဖြစ်၍သူတို့သားမီးတို့သည်သူတို့စကားကိုနှစ်သက်တတ်ကြ၏ထိုသူတို့ကိုတို့များကဲ့သို့မရဏနိုင်ငံ၌ချထား၍သေမင်းစားလိမ့်မည်ကာလမကြာမမြင့်မီဖြောင့်မတ်သောသူတို့သည်အုပ်ဆိုးရကြလိမ့်မည်သူတို့၏ကိုခန္ဓာသည်ဖောက်ပြန်ဖို့ရာဖြစ်၏မရဏနိုင်ငံသည်သူတို့၏နေရာဖြစ်၏ငါ့
ra mu mi tu da ba di au sa jwe wa ywe ai i gung a di yei do bwa do kha tin di ma so yei ne tho tu di te do kha a be au sa mya ma ba ya tu i gung a di yei di tu naw do ma sin ta ya tho tu di a tet shin sin kha mi mi win nyin go kaung ji pe da yi mi mi jo go pyu su do a kha tu da ba ro di chi mwan da ja yi tu do le tu di tu i bo be a myo shi ya do twa ya lai mi kala a sin set tu ro di a lin go ma myin ya ja ကုန်း အတည်ရ နှင့်ပြည့်စုံလျက်ပညာတတိမရှိသောသူသည်ကပြည့်စည်ခြင်းသို့ရောက်တတ်သောတိရိစ္ဆာန်နှင့်တူ၏ ကန်ဂျီ 50 တကူကြီးသောဘုရားသခင်ဒီဟုသောထာဝရဘုရားသည်ပြားရိတ်ပေးတော်မူ၏နေထွက်ရာမှသည်နေဝင်ရာတိုင်အောင်မြေကြီးကိုခေါ်တော်မူ၏အသည်တင့်တယ်ခြင်းပြည့်စုံရာဇီးုံတော်ပေါ်မှာဘုရားသခင်၏ရောင်ကြီးတော်သည်ထွန်းပ၏ငါတို့၏ဘုရားသခင်ကြွလာတော်မူ၏တိတ်ဆိတ်စွာနေတော်မူရှေတော်၌မီးလောင်လျက်ပတ်ဝန်းကျင်၌မိုးသက်မုန်တိုင်းပြင်းပြလျက်ရှိ၏ မိမိလူတို့ကိုစစ်ကြောစီရင်ခြင်းအလို့ငှာအထက်ကောင်းငင်ကိုလကောင်းမြေကြီးကိုလကောင်းခေါ်တော်မူလျက်ရစ်ပူဇော်သောအဖြစ်ငါနှင့်ပဋိညင်ဖွဲ့သောငါဤတန်ရှင်းသူတို့ကိုငါထံသို့စုဝေးစေကြဟုမိန့်တော်မူ၏ဘုရားသခင်သည်ကိုရော်တိုင်တရားဆုံးဖြတ်တော်မူသည့်ဖြစ်၍ဖြောင့်မတ်တော်မူခြင်းအကြောင်းကိုကောင်းငင်တို့သည်ထင်ရှားစွာပြကြလိမ့်မည်ငါဤလူများတို့နားထောင်ကြငါပြောမည်အိုဣသရေလအမျိုးသင်တစ်ဖက်၌ငါသက
ငါသည်တင်၌အပြစ်မတင်ထိုရစ်တို့သည်ငါရှိမှအစဉ်ရှိကြ၏တင်းအိမ်တဲကနွားကိုလကောင်းတင်းချံတဲကစိတ်ထီးကိုလကောင်းငါမခံမယူတော်တရိတ်ဆန်ရှိသမျှတို့နှင့်တထောင်သောတောင်ပေါ်မှရှိသောတရိတ်ဆန်တို့သည်ငါ၏ဥစ္စာဖြစ်ကြ၏တောင်ပေါ်မှနေတတ်သောငှက်အပေါင်းတို့ကိုငါသည်ဒေါသရဲတို့သည်ငါ၌ရှိကြ၏ငါသည်ငတ်မော့လျင်တင့်ကိုမပြော လောကတန်နှင့်လောကဥစ္စာသည်ငါ၏ဥစ္စာဖြစ်၏။နွားသားကိုငါစားမိလော။စိတ်သွေးကိုငါတောက်မိလော။ဂျေဇုချီးမွမ်းခြင်းရက်ကိုဖျားသခင်အားပူဇော်လော့။တစ္ဆာဂတိထားသည့်အတိုင်းအမြင့်ဆုံးသောဖျားနိုင်တစ္ဆာဝတ်ကိုဖြေလော့။အမှုရောက်သည့်ကာလ၌ငါကိုပထနာပြုလော့။ငါသည်ကယ်လွတ်မည်။သင်သည်လည်းငါကိုချီးမွမ်းရလိမ့်မည်ဟုမိန့်တော်မူ၏။မတရားသောသူကိုကသင်သည်ငါ၏အထုံးဖွဲ့တို့ကိုကြားပြော၍ငါ၏ပဋိညာဉ
ကိုယ်ကိုတင့်နောက်၌ပြစ်ထားပါသည်တကားတင်းသည်တခိုးကိုမြင်လျင်သူနှင့်သဘောတူတတ်၏သူမယားကိုပြစ်မှားသောသူတို့နှင့်ဆက်ဆံတတ်၏တင်း၏နှုတ်ကိုဒူးစီရိုက်၌အံ့နိုင်၍တင်း၏ရှာဖြင့်မူတာကိုစီရင်တတ်၏
ကိုအမိသားကိုဆဲရိတ်တိုက်ထိုးထိုးကျင့်ပြီးငါသည်တိတ်ဆိတ်စွာနေတော့ကြောင့်ငါကိုတင်နှဲ့တူသည်ဟုထင်လေပြီတကားတင်းဤအပြစ်ကိုငါဖော်ပြ၍တင်းမျက်မှောက်၌ခင်းထားမည်ဘုရားသခင်ကိုမေ့လျော့တော်သူတို့ဤမှုကိုဆင်ကျင်ကြလော့ဒုံမဟုတ်တင်းတို့ကိုကဲနှုတ်တော်သူမရှိငါသည်အပိုင်းပိုင်းဆွဲဖြတ်မည်ယေရှုချီးမွမ်းခြင်းရဲ့ကိုပူဇော်တော်သူသည်ငါဤဘုံကိုထင်ရှားစေတော်သူဖြစ်၏မိမိသွားတော
칸지 51 ဘုရားသခင်ယေရှုပြုခြင်းသောစေတနာစိတ်တော်ရှိသည့်အတိုင်းအကျွန်ုပ်ကိုတနာတော်မူပါစုံမဲ့တော်မူခြင်းကိယူနာများပြားသည့်နှင့်အညီအကျွန်ုပ်လွန်ကျူးခြင်းအဖြစ်ကိုဖြေတော်မူပါဒုစရိုက်အညစ်အကြေးကိုအကုန်စင်စေကြော၍အကျွန်ုပ်ကိုတန်ရှင်းစေတော်မူပါအကျွန်ုပ်လွန်ကျူးပါပြီဟုဝန်ချလျက်ကိုအပြစ်ကိုအစဉ်မပြတ်အောင်မေ့လျက်နေပါ၏ကိုရောကိုပြစ်မှားပါပြီကိုရောကိုသာပြစ်မှား၍မျက်မှောက်တော်၌ပင်မတရားသ
ကျွန်ုပ်သည်မွေးစားကပင်အပြစ်ပါလျက်ရှိပါ၏အမိဝန်ထဲမှာပဋိသင်္ဌေယူစဉ်ပင်အပြစ်ဆွဲပါ၏ဟောက်မှန်ဖြောင်းမတ်သောစိတ်နှလုံးကိုနှစ်သက်တော်မူသည့်ဖြစ်၍အကျွန်ုပ်၏စိတ်နှလုံးထဲမှာပညာကိုတွန်သင်တော်မူပါအကျွန်ုပ်ကိုစင်ကြယ်စေခြင်းကဟုတ်တော့ပင်ညွတ်နှင့်တန့်ရှင်းခြင်းမင်္ဂလာကိုပေးတော်မူပါအကျွန်ုပ်ကိုမိုးဝင်ထက်တားရွေ့ဖြူစေခြင်းကစေကြောတော်မူပါစိတ်သက်သာဝ
ကျွန်ုပ်ကိုအထံတော်ရဲကနှင်ထုတ်တော်မူပါနှင့်တန်ရှင်သောဝိညာဉ်တော်ကိုယုတ်သိမ်းတော်မူပါနှင့်ကယ်တင်တော်မူခြင်းနှင့်ရှင်သောဝမ်းမြောက်ခြင်းခွင့်ကို ပြန်၍ပေးသနာတော်မူပါကြည်ညိုသောစေတနာစိတ်တော်သည်အကျွန်ုပ်ကိုထောက်မပါစေသောအကျွန်ုပ်သည်လည်းမတရားသောသူတို့အားတရားတော်လမ်းကိုပြသသွန်သင်ပါမည်အပြည့်ရှိသောသူတို့သည်ကိုယ်တော်ထံသို့ပြန်ကြပါလိမ့်မည်အိုဖရာသခင်ကျွန်ုပ်ကိုကယ်တင်တော်မူသောဖရာလူအသက်ကိုတတ်ခြင်းအပြည့်နှင့်ကျွန်ုပ်ကိုကင်းလွတ်စေတော်မူပါတရားသဖြင့်စီရင်တော်မူခြင်းကိုကျွန်ုပ်ရှာသည်ရှင်လန်းစွာသိချင်းဆိုပါမည်အိုထာဝရဖရာ ကျွန်ုပ်၏နှုတ်ကိုဖွင့်တော်မူပါဂုံကျေးဇူးတော်ကိုချီးမွမ်း၍မွဲ့ဆိုပါမည်ရစ်ပူဇော်ခြင်းကိုအလိုတော်မရှိသို့မဟုတ်လျှင်ရစ်ပူဇော်ပါမည်မေးရှို့သောရစ်ပူဇော်ခြင်းကိုပင်နှစ်သက်တော်မမူဖျားသခင်နှစ်သက်တော်မူသောရစ်မူကားကြိုးပဲ့တော်စိတ်ပေသည်အိုဖျားသခင်ကိုတော်သည်ကြိုးပဲ့ခြင်းမွားသောနှလုံးကိုငြင်းပယ်တော်မမူတတ်ပါစေနာစိတ်တော်ရှိ၍ဇေယုန်တောင်ကိုကျေးဇူးပြုတော်မူပါယေရ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကာလာရဲ့အကျွန်ုပ်တို့ကိုအလားနိုင်ပြီးတော့ကြာတော့လဲငါတို့ဒီကြားဘူးသူတစ်ပါးဒီအုပ်စာကျွဲဝရွေးအင်းဤခုံအသေးရေတိုးပွားသောအခါငါတို့ဒီကြောက်လန့်ခြင်းမရှိသမုဒ္ဒရာသို့ကြာတော့လဲ ခန်းကြီး52အာဂျီတော်ချင်းလူတင်သည်သူ့အကျိုးကိုဖျက်ခြင်းအမှုနိုင်ဘဲကြောင့်ဝါကြွားသည်နီဘုရားသခင်ဂိယူနာတော်သည်အစင်မပြတ်တည်းတင်းရှာသည်ထက်သောတင်တုံးကဲ့သို့လှည့်စားသည်ဖြင့်သူ့အကျိုးကိုဖျက်ခြင်းအမှုကိုပြုစုတတ်၏တင်သည်သူ့စရိုက်ထက်သူစရိုက်ကိုလကောင်းဖြောက်မှတ်သောစကားထက်မူတာစကားကို၎င်းတာ၍နှစ်သက်တတ်၏ဟိုလှည့်စားတတ်သောရှာတင်သည်ပြည့်စည်သောစကားရှိသမျှတို့ကိုနှစ်သက်တတ်၏ အကယ်စင်စစ်ဘုရားသခင်သည်တင့်ကိုအစဉ်မြဲချိုးဖြက်ပယ်ရှင်းလျက်တင်းနေရာတွေကနှင်ထုတ်၍အသက်ရှင်သောသူတို့၏နေရာတွေကနှုတ်ပြတ်တော်မူမည်ဖြောင့်မတ်သောသူတို့သည်မြင်၍ကြောက်ရွံ့ကြလိမ့်မည်ဘုရားသခင်ကိုမခိုလုံမိမိဥစ္စာကျွဲဝခြင်း၌ကိုးစား၍မိမိဒုစရိုက်၌ခိုင်ခံ့သောသူကိုကြည်ပါဟု၍သူ၌ရဲကြလိမ့်မည်ငါမူကားဘုရားသခင်အိမ်တော်၌စိန်လန်းသောတန်လွင်ပင်ကဲ့သို့ဖြစ်၍ဘုရားသခင်
kau mian do mudo jang, kau roi tan xian du ro xie ma nama ro gu miao lin ba mi.
칸지 53 ဖျားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏ထိုသောသူတို့သည်ဆွေးမြေ့ရွရွင်၍ဆက်ဆုပ်ဖွဲ့သောဒုစရိုက်ကိုပြုတတ်ကြ၏ကောင်းသောအမှုကိုပြုသောသူတယောက်မျှမရှိနားလေသောသူဖျားသခင်ကိုရှာသောသူတစ်စုံတယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းကဖျားသခင်သည်ကောင်းငင်ပေါ်ကလူသားတို့ကိုငုံ၍ကြည့်ရှုတော်မူ၍လူပေါင်းတို့သည်ဆုတ်သွားကြပြီတဏှိတညွတ်တည်းဆွေးမြေ့ရွရွင်ခြင်းရှိကြ၏ကောင်းသောအကျင့်ကိုကျင
ပြည့်ဝကြောက်လန့်စရာမရှိတော့လဲအလွန်ကြောက်လန့်ကြလိမ့်မည်အကြောင်းမူကားတင်းကိုဝန်းရံ၍တတ်ချတော်သူ၏ရိုးရိုးကိုဘုရားသခင်သည်ဖျော်ဖျက်ကွဲပြားစေတော်မူမည်သူတို့ကိုဘုရားသခင်ရှုတ်ချတော်မူသောကြောင့်တင်းသည်သူတို့ကိုအဆက်ခွဲရလိမ့်မည်ဤသူတွေလားမျိုးကိုကယ်တင်ခြင်းကြီးစုတော်သည်ဇေယုန်တောင်ပေါ်မှာပေါ်ထွန်းပါစေတော်တင်းသွားခြင်းကိုခံရတော်လူမျိုးတော်ကိုတပံဘုရားသခင်သည်ဆောင်ခဲ့တော်မ
간지 나달리 오 배야드케 나마로 아피엔 진옥고 게테노 무바 데코로 아피엔 진옥베 나이 데야세옌노 무바 진옥 뷰도 바타나네 진옥 므웨도 자가고 나타옹 나냐옹노 무바 페야 아자무가 데존 데나이간 다로디 진옥고 얀베 뷰 유에 타자바비 잔난도 두로디 진옥 뜻고 샤자바이 ဖျားသခင်이 မျက်နာတော်ကို မထောက်ကြပါ ကြည်ရှုလို့ ဖျားသခင်이 ငါ့ကို ကူမတော်မူ၏ ငါအသက်ကို ထောက်ပံ့တော်သူတို့တွင် သာရဖျားရှိတော်မူ၏ ငါ၏ရန်သူတို့အား မကောင်းသောအကျိုးကို ဆက်ပေးတော်မူမည် တစ္ဆာတော်ရှိသည့်အတိုင်း သူတို့ကို ပယ်ရှင်းတော်မူပါ ကျွန်ုပ်သည်လည်း စေနာစိတ်နှင့် ကိုရောအားရစ်ပူဇော်ပါမည် ဩ သာရဖျား နာမတော်ကို ချီးမွမ်းပါမည် အကြောင်းမူကား ကောင်းမြတ်တော်မူ၏ အကျွန်ုပ်ကို ခတ်သိမ်းသောဒုက္ခတွေက ကယ်နှုတ်တော်မူသည်ဖြင့် အကျွန်ုပ်သည် ရန်သူတို့ကိုကိုမျက်စိနှင့်မြင်၍အားရပါ၏